ਵੇਖ ਲਾ ਵਾ ကျွန်တော်တို့ကအခုကကျွန်တော်ကအခုရှေ့တယ်ရှေ့တယ်ရောက်နေပါပြီเนาะရှေ့တယ်ရောက်နေပါပြီအဲ့တော့ရှေ့တန်းကနေကျွန်တော်တို့စကားပြောပါပဲအားလုံးโอเคဟိုကိုလေးတယောက်တော့ ကင်းစကားကို ဘာသာပြန်ပေးလို့ရမယ်ကိုလေးရှိလားโอเคဒါပြီဟိုနားငယ်အောင်ပါဟာကင်းကင်းလူမျိုးတွေမှာဘာကင်းလူမျိုးလဲဘာကညောပါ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 ကညောတဲ့ဘာကြေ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 ာက
ဘယ်နှစ်နဲ့တောင်ရှိပါလဲ20နဲ့5 25 20 25 ဤဟာဟမ်20နဲ့5တပါလောပါရဲ့ဘတ်ခဏလေးစောင့်ပေးနော်ကရင်ဟိုပကညောမှာလဲဘာသာစကားရှိတယ်အဲ့ဒီဘာသာစကားကိုဟိုကျွန်တော်တို့ပြောဖို့အတွက်တယောက်လောက်တော့ဒါကျွန်တော်တို့ခေါ်ဖို့တော့လိုအပ်ပါတယ်ဒါတကယ်ပကညောကရင်ပကညောအစစ်ဘကေပကညောအစစ်အဲ့တော့ကျောင်းဒီကေပြီးတယ်ပါတော်လိုက်ပါတိုက်ပွဲဝင်နေတဲ့သူတွေထဲပါပါတကယ်ကေပကကျော်အစ်စ်တွေပါပါတယ်တော့ဖလုံလဲပါပါတယ်တော့ကျတဲ့အဲတောက်ပေါ်ကင်းနေလဲပါပါတယ်တော့အားလုံးအင်တိုင်းအားတိုင်းနဲ့ပါဝင်ကြတာဖြစ်ပါတယ်အော်ဆလာဆိုင်အကျော်တဲ့အော်ဆလာဆိုင်အော်ဆလာဆိုင်ဟုတ်ကျွန်တော်တို့ကဘာအဲတယောက်လောက်ဘယ်သူရှိမလဲအယောက်300 400ကျော်ဘေကလာပါဘာပြောလဲတယောက်လောက်ွားလေကိုလေွားပဲရွားလေခဏလေးနော်မိဝကြီးကိုမတော်များခဏလေးပါကဲကျွန်တော်တို့ကရင်ပြည်နယ်ရဲ့သူရဲကောင်းတယောက်နဲ့မိတ်ဆက်ပေးပါမယ်အဲကျွန်တော်တို့ကရင်ပြည်နယ်မှာကျွန်တော်တို့ဒီသူရဲကောင်းတွေရှိပါတယ်အဲသူရဲကောင်းတွေကသူရဲကောင်းတွေကဓပုတ်နေရိုက်ပြီးတော့ပါအွန်လိုင်းပေါ်တင်တဲ့သူရဲကောင်းတွေကိုကျွန်တော်ပြောတာမဟုတ်ပါဘူးတကယ်ရှိတဲ့ပါတိုက်ပြီးတဲ့သူရဲကောင်းတွေပေါ့နော်အတိုက်ရှိတဲ့ပါဒါစစ်တိုက်ပေးတဲ့သူရဲကောင်းတွေနောက်ပြတော့ပါသူတို့ Facebook မတုံးဘူးအသူတို့ TikTok လည်းသူတို့မတုံးပေါ့အဲ့လိုပြောဒါပေမဲ့တိုက်ပွဲတွေပါဒီပေါ်ဆောင်လို့ရှိရင်ရှိတဲ့မှာရွေ့ရွေ့ချွန်ချွန်ပေါ်ဆောင်တယ်အသူတို့ထိခိုက်တာရလို့ရှိရင်အသူတို့ကြွေရမှာပဲကြိတ်ပြီးတော့မှနေတဲ့သူရဲကောင်းတွေရှိတယ်အဲ့ဒါအခုကျွန်တော်တို့အဲ့ဒါလေးတွေကိုဒါကျွန်တော်ပြပြပါမယ်လို့နော်โอเคအခုလက်ရှိတိုက်ပွဲဖြစ်တဲ့နေရာကိုလည်းကျွန်တော်ရောက်နေတာဖြစ်ပါတယ်အဲ့ဒီကနေပြီးတော့မှကျွန်တော်အခုဒါလိုက်လွင့်ပေးနေတာပါအဲကရင်ပြည်နယ်တနင်္လာလို့ဒါကျွန်တော်ပြောလို့ရပါကရင်ပြည်နယ်တနင်္လာတော့ကျွန်တော်ရောက်နေပါပြီ Thank you or Salaside Okay Okay ကျွန်တော်တို့ဒီမှာဘာသာပြတ်တယောက်ရောက်လာပါပြီတော့ဘာသာပြတ်တယောက်အဲစားပါကိုတပည့်အခုမှစားတာတဲ့ Okay ကင်းတွေကိုချစ်တယ်တဲ့ရခိုင်တကြည့်ပါတဲ့ Okay အဲ့တော့ကျွန်တော်တို့အခုဘူနာငယ်လို့ခေါ်ပါတယ်။ဒါကျွန်တော်ဘီနာမှာအခုရှိတဲ့အကူကဘူနာငယ်ပါ။ဘူနာငယ်လို့ခေါ်တယ်။ပကညော။ပကညော။ပကညော။နော်ကင်းလူမျိုးတွေမှာပကညောဖြစ်ပါတယ်။အဲ25နှစ်ရှိပါပြီ။ဒီတိုက်ပြီးတော့ထက်ဆောင်တာ။တိုက်ပြီးတော့ထက်ဆောင်တာ25နှစ်ရှိပြီပေါ့နော်။ကင်းပြည်နယ်နဲ့ပတ်သက်ပြီးတော့တိုက်ပြီးတော့ထက်ဆောင်တာ25နှစ်ရှိပါပြီ။အခုလက်ရှိကတော့ကျွန်တော်တို့ဒီကင်းပြည်နယ်မှာအခက်ခဲဆုံးသောစခန်းတွေထဲမှာစကားစစစ်ခွေးစခန်းတွေရှိရောပေါ့နော်အဲစကားစစစ်ခွေးစခန်းတွေကင်းပြည်နယ်ထဲမှာအခက်ခဲဆုံးသောစခန်းတစ်ခုကိုဒါတိုက်ပေးနေတဲ့အကိုတယောက်လည်းဖြစ်ပါတယ်လို့เนาะအဲ့ဒါလည်းကျွန်တော်တို့ဒါမိတ်ဆက်ပေးတာဖြစ်ပါတယ်ဘူနငယ်လို့ခေါ်ပါတယ်မြန်မာစကားမြဘူးဒါပေမဲ့မြန်မာတော်လိုင်းလူငယ်တွေကိုသူချစ်တယ်သူတန်ဖိုးထားတယ်သူအဲ့လိုမျိုးပဲကျွန်တော်တို့ဒီစကားပါတင်တန်းတွေပါတွေလုပ်ပြီးပါညာဆိုလို့ရှိရင်ဘူနာငယ်ကအမြဲတမ်းအဝတ်တွေလိုက်သိမ်းတာတွေဒါကျွန်တော်တွေ့နေရတယ်အဝတ်တွေလိုက်သိမ်းပေးတာတွေနောက်တန်ရှင်လိုက်ကြည့်တာတွေတော့ကြည့်နေတယ်အဲမထင်မှတ်ဘူးကျွန်တော်တို့ဒီရှေ့တန်းမှာတကယ်တိုက်စစ်
ီအရှိတန်းကိုသွားတဲ့အခါမှာရှိတန်းကနေပြီးတော့မမမယက်တိပေးတဲ့လူတယောက်ဖြစ်တယ်ဆိုတော့ဒါကျွန်တော်တို့နောက်ပိုင်းမှာသိလာရတယ်နော်သိလာရတယ်အခုလက်ရှိကရင်ပြည်နယ်မှာတိုက်ပွဲပြင်းထန်တဲ့တနေရာရှိတယ်အဲ့တနေရာဖြူရတာလဲအရန်ကိုခက်ခဲတဲ့နေရာဖြစ်ပါတယ်စကားစတွေကကျွန်တော်တို့ရှင်းပြခဲ့တယ်လို့ပေါ့ခြံစည်းကို၃ထပ်ကိုဒီဘုံနေဘုံနေပေါ့နော်ဘုံနေဘုံနေသူတို့အာထောင်လာတယ်အဲ့ဒီထောင်လာတဲ့ဒီခြံစည်းကိုဘုံနေကိုထောင်လာတဲ့အရာတွေကိုဟိုရအောင်ဟိုအာ၃ပုံပုံ၂ပုံဖောက်ထွက်ပေးနိုင်တဲ့ဘုံနှံငယ်နော်ဘုံနှံငယ်ဖြစ်ပါတယ်အဲ့တော့ဒါကြာဒါတော့ကျွန်တော်သူရဲကောက်လာဆွဲထုတ်တာပါဘာကြောင့်လဲဆိုတော့ဒီလိုသူရဲကောက်တွေကဖေးဖို့မတုံးဘူးတက်တော့မတုံးဘူးဓာတ်ပုံလည်းမရိုက်တတ်ဘူးသူကနော်အဲတဘုံလည်းမရိုက်တတ်ဘူးအဲဟမ်တုံးမတက်တုံးလည်းမတက်ဘူးပြီးတော့သူကရိုးရိုးရှင်းရှင်းလေးပဲအများနဲ့ပြုံးနေတာလွယ်လို့ဘာမှသူမတက်ဘူးအဲအဲ့လိုပြောအဲ့တော့မိဘကြီးကွန်ပေါ်တော်များအခုဖြစ်ပြက်နေတဲ့ဒီတိုက်ပွဲတစ်ခုမှမှာဘုံနှံငယ်ကဒီစကားစရဲ့စခန်းကိုဖြိုခွင်းတဲ့အခါမှာသုံးပုံပုံနှစ်ပုံအဲ့ဒီမိုင်းနေတဲ့ဟိုရှင်းရှင်းနေတဲ့အချိန်အတော်အတွင်းမှာဒီကျွန်တော်တို့ဟိုဒီအားလုံးပြည်သူလူထုအတွက်နော်အားလုံးအတွက်ကိုလက်တစ်ဖက်ပေါ့နော်ပြီးဆက်လိုက်ရပါတယ်ဒီမှာလက်အော်โอเคဒီမှာလက်တင်းနင်းအဆလဆိုင်အဆလဆိုင်အဲအဆလဆိုင်အမငယ်ဘူးအဲဒီတန်းရာကိုရတာဒီတန်းရာကိုရတာကျွန်တော်စီကိုလည်းပို့ပေးပါတယ်ဒီလက်တန်းရာရတဲ့အချိန်မှာဒီမိုင်းပေါ့နော်ဇာကဆာနဲ့ပတ်သက်တဲ့မိုင်းကိုသူတန်းရာထားစပြီးတော့မှဖြစ်တဲ့အချိန်မှာကျွန်တော်တို့စီကိုပို့ပေးတယ်ညက်ရည်တစမ်းမှမကြကျွန်တော်အရန်အောင်အောင်သွားတယ်မျက်ရည်တစမ်းမှမကြောက်နားတယ်လို့လည်းမအော်ဘူးเนาะ तू လုံးဝမအော်ဘူး तू ရဲ့စိတ်ကအဲ့လောက်တိ तू ကစိတ်တက်မှားတာအခုဒီမှာဒီလက်ကကျွန်တော်တို့အခုကျွန်တော်တို့ဒီချုံရိုးတွေပါလေဖြီးပေးလိုက်ပြီเนาะမဖြီးရသေးဟာလားချုံရိုးမဖြီးရသေးဘူးလား18ရက်မှာ Oh my god ဒါချုံပြီးတော့18ရက်မှာအဲ့တက်ပြာ तू တက်ပြေးလို့ Oh ချုံရိုးတော့မဖြီးသေးဘူးရှေ့တန်းကိုပြန်လာတာမပြတ်သေးဘူး။အိုးအဲတပါးလူပါ။မပြတ်သေးဘူး။ဘိုးဘိုက်ကော။နော်အဲ့တော့ဒါခြုံရိုးတော့မပြတ်သေးဘူး။ခြေတန်းကိုသူကပြန်လာ။နော်ခြေတန်းကိုသူကပြန်ရောက်လာပါပြီ။ဒါစစ်တိုက်ဖို့။နော်ဒီအာဒီစကားစားရဲ့စကားကိုသူဒီအပြက်ဖြူဖို့ဘုံနှံငယ်စစ်တိုက်ဖို့သူကပြန်ရောက်လာပြီ။နော်အာအခုဒါသူ့ကိုစီးထည့်ပေးတာ။ဒီမှာလည်းကုပေးတယ်ဈေးဥမာကတော့သွားချုပ်တာဒီမှာပြင်မှာတက်ဆက်ဈေးဥမာသွားချုပ်တယ်ဒီမှာကုတယ်ဒီမှာကတော့ဒီဟိုကလည်းအနာကြီးတန်ရှင်းလုပ်တာအော်အနာကြီးပိုင်းတန်ရှင်းလုပ်တယ်ချုပ်ရတော့မဖြစ်သေးဘူး18မိနစ်ခန့်ဟိုက18ရက်မြေမှာ18ရက်နေ့မတိုင်ခင်သူကစကန်တော့တက်ရုံမှာဘယ်လိုလုပ်မလဲတက်ရုံပါနော်သူကချုပ်ရတော့မဖြစ်သေးဘူးသူကဟိုစစ်ခွေးစကန်ကိုသွားဖြုတ်အောင်ပါပြောချင်တာကျွန်တော်တို့ဒီလိုအချိန်မှာဓာမျိုးတွေကိုကြည့်ရတာတန်တယ်ဗျဒါမျိုးလူတွေကိုတွေ့ရတာတန်တယ်ဒီလိုအချိန်မှာကျွန်တော်တို့ online မှာဓာတ်ပုံတွေရိုက်ပြတာတွေเนาะအာကင်းပြည်နယ်မှာဓာတ်ပုံတွေရိုက်ပြတာတွေကြည့်ရတာမတန်အောင်ဒါမျိုးကြည့်ရတာတန်တယ်เนาะဒါမျိုးကြတော့အမှန်တရားဖြစ်သွားပြီလေမိဘကြီးကိုမတော်မများအမှန်တရားပြည်သူအတွက်ကိုပေးဆက်တဲ့အမှန်တရားတခုလို့ဒါကျွန်တော်တို့ပြောချင်ပါတယ်เนาะအမှန်အကန်ပေးဆက်တယ်အမှန်အကန်လုပ်တယ်ပြီးတော့ဟိုဆေးရုံကိုမသွားခင်မှာရန်သူစခန်းကိုသွားဖြုတ်အောင်ပါရန်သူစက္ကန့်သွားဖြုတ်အောင်ပါဆိုတဲ့အခါကျတော့အဲ့ဒီအတွက်ကိုသူကရောက်လာတာကျွန်တော်တို့ထက်တော်မှသူကအရင်ရောက်နေသေးတယ်ကျွန်တော်တို့ထက်တော်မှသူကအရင်ရောက်ကျွန်တော်ထင်တာကသူ့ကိုဘုံနှံငယ်ကိုကျွန်တော်ကလက်ထိထားတယ်ဒီပေါင်ပေါ့နော်ဘယ်ဘက်နော်ဘယ်ဘက်ပေါင်ချောလဲသူထိထားတယ်ဘယ်ဘက်ပေါင်ချောလဲသူထိထားတယ်ဆိုတော့သူဆေးရုံမှာပဲအာအာအာဆိုအဲ့လိုအော်ပြီးတော့ဟိုဘယ်လိုပြောပြရမလဲဒဏ်ရာထဲမှာပဲသူဒီနှင်မိုးနေမယ်လို့ကျွန်တော်အနေနဲ့ထင်နေတာတခါတည်းသူမှဘောင်းမီတိုနဲ့ AC ပဲလက်နဲ့ AC ပဲသူကတခါတည်းစကွေးစကောင်သူကထပ်ဖြိုးဖို့အတွက်ရောက်ရှိလို့လာပါပြီအဲ့တော့ကျွန်တော်တို့အခုတိုက်ပွဲတိုက်ရမှာဖြစ်ပါတယ်ဒီ live ကိုကြည့်နေတဲ့သူမိဘကြီးကွန်ပေါင်းတွေ1900လောက်တိုက်ပွဲအတူတိုက်မယ်ကရင်ပြည်နယ်မှာနော်တကရင်ပြည်နယ်မှာကျွန်တော်တိုက်ပွဲအတူတိုက်ပဲကျွန်တော်တို့ဘာကြောင့်ဆုံးဖြတ်ချက်ချလိုက်ပြီလဲဆိုတဲ့အခါကျတော့ကျွန်တော်တို့မြောက်ရီဟိုကျွန်တော်တို့သွားတယ်မြောက်ရီမှာနည်းနည်းလေးအချိန်တခုတော့ပေးရအောင်မယ်နော်အချိန်တခုပြရအောင်ဆိုတော့အဖွဲ့စည်းမှာရှိနေတဲ့လူကြီးမင်းတွေကဘလို့ဆက်သွားမလဲဆိုတာဒါကျွန်တော်တို့ကြည့်ရအောင်ပဲအဲကျွန်တော်တို့ကမြောက်ရီကိုမနေ့ကတော့ကျွန်တော်တို့ကမြောက်ဟိုပါပေါ့မြောက်ရီကိုကျွန်တော်တို့ကဝင်ပြီးတော့မှမြောက်ရီမှာရှိနေတဲ့တော်လိုင်းဘတ်တော်သူဘတ်တော်သားတွေကိုကျွန်တော်တို့တွေကပန်းကုတ်စုပို့အတွက်အ
အဲ့ဒါလေးပါကျွန်တော်ဂုံပြုဖို့အတွက်ဆိုတော့ပါကျွန်တော်လုံးလို့ပဲရှိသေးတယ်ဒီညောင်ရီအမတ်တက်တဒါဂိတ်မှာဒီစစ်ခွေးတွေရဲ့ဝန်ထမ်းတွေဟာအလုံးလုံးသူစမြဲရှိတယ်နောက်သူတို့ကိုလုံုံကြီးယူထားပေးတဲ့အဖွဲ့အားလည်းရှိနေသေးတယ်ဆိုတော့တော်လိုင်းဘတ်တော်သူဘတ်တော်သားတွေအားလုံးကညောင်ရီမြို့ထဲကိုလက်ရှိအချိန်မှာလွယ်ကူစွာနဲ့ဝင်လို့မရသေးတဲ့အနေအထားတစ်မျိုးတစ်ခုဖြစ်နေတယ်ပေါ့နော်ပြီးတော့ညောင်ရီမြို့ထဲမှာညောင်ရီမြို့ထဲမှာလှက်ပတ်ပြနေတဲ့အရာတွေအားလုံးကလည်းဟိုအပွင့်လေဆုံးပြောရမယ်ဆိုဇဝေဇဝါဖြစ်နေတယ်။နောက်သက်ဆိုင်ရာအပွဲစည်းတွေကလည်းဟိုရှင်းရှင်းလင်းလင်းသတင်းစာရှင်းလင်းပွဲတွေပါတယ်အဲ့လိုမျိုးအေးလို့ဟိုကျွန်တော်တို့လုံးစေချင်တယ်ပေါ့။အဲ့လိုမျိုးမရှင်းမရှင်းဖြစ်တဲ့အခါကျတော့ကျွန်တော်တို့တွေကအခုမထူးတော့ဘူး။ရှေ့တန်းထိကျွန်တော်တို့ဒါလာလိုက်ပြီ။ရှေ့တန်းမှာကျွန်တော်တို့ကိုတာဝန်ယူမှုတာဝန်ခံမှုနဲ့အတူခေါ်ပေးတယ်တည်ရင်မှုကိုလည်းအများကြီးကျေးဇူးတင်ပါတယ်။နော်ကျွန်တော်တို့ရှေ့တန်းကိုသူတို့ဒီလိုမျိုးအတွေ့အကြုံတွေရှိအောင်လို့ခေါ်ပေးတယ်။ဘာဖြစ်လို့လဲဆိုတော့ရှေ့တန်းမှာရှိနေတဲ့သတင်းကဖုံးနေတယ်။အဲ့ဒီမှာရှိနေတဲ့ဒီကျွန်တော်တို့မြောက်ရီတဒါနာမှာရှိနေတဲ့တရင်တွေကအဲ့လိုအများကြီးတက်လာတယ်ဗောနော်တက်လာတယ်တကယ်တကယ်သွားလေ့လာကြည့်လိုက်တဲ့အခါကျတော့မြောက်ရီအမတ်တက်အမတ်နှစ်တဒါအမတ်တက်မှာဆိုလို့ရှိရင်အဲ့တဒါတလျှောက်ကဒီစကဆရဲ့တချို့တွေကြီးပဲအဲ့နားကြီးမှာတောက်လျှောက်အလုံးလုံးနေတာဗောဒါကျွန်တော်တို့တွေ့ရတဲ့အခါကျတော့အဆင်မပြေဘူးစကားဆန်းနဲ့ပတ်သက်တဲ့တချို့တွေကြီးပဲအဲ့ဒီမှာအလုံးလုံးနေတယ်ပြီးတော့မြောက်ရီမြို့နယ်နဲ့ပတ်သက်တဲ့သတင်းတွေကိုသူတို့ကအကုန်လုံးဖုံးထားတာအဲ့ဒီမှာအရက်ရောင်းတဲ့သူတွေကရောင်းဆက်လက်ရောင်းတဲ့သူတွေကရောင်းနော်ဟိုရေလက်ကျုံးမှာဆိုလို့ရှိရင်တကြံတချင်းနဲ့ပွင့်ပြီးတော့မှပျော်ပါတဲ့သူတွေကပျော်ပါဆိုကျွန်တော်ကအဆင်မပြေတော့ဘူးဘာလို့ဆိုဟိုဘက်ကမှရှိနေတဲ့မြောက်ရီမြို့ထဲမှာဟိုဘက်မှာကျိတ်တဲ့သတင်းတွေနောက်ဟိုဘက်မှာကွန်ကရစ်လမ်းကြောင်းမှာရှိနေတဲ့တော်လိုင်းဘတ်တော်သူဘတ်တော်သားတွေနဲ့ပတ်သက်တဲ့မြေပြင်အကြောင်းအရာတွေဖုံးနေရောဘာမှထွက်မလာဘူးပြီးတော့ကျွန်တော်တို့မြောက်ရီမြို့ထဲမှာကားပတ်ပြတဲ့အရာကြတော့လေဟိုဘယ်လိုပြောမလဲကားပတ်ပြတာတွေကိုကျွန်တော်တို့ကကြိုက်တာပါမဟုတ်တာဟိုပြည်သူဒီတဒါတစ်တို့တဒါနှစ်တို့မှာစကားစားနဲ့ပတ်သက်တဲ့ကောင်းနေအကုန်လုံးနေရဖယ်ပြီးတော့မှတခါတည်းအဲ့ရလိတ်ပြီးတော့မှအဲ့ရလိတ်ပြီးတော့မှဒါတခါတည်းဒူးသွားဖို့အတွက်ကိုဒါကျွန်တော်တို့ကပြောချင်တာပါအော်โอเคဒိမာနေရโอเค thank you ကျေးဇူးပါကျွန်တော်ပြင်ပေးလိုက်မှာ73ရက်ပါเนาะโอเคโอเคအဲ့တော့အဲ့လိုမျိုးအခြေအနေတွေရှိတဲ့အခါကျတော့ဟိုကျွန်တော်တို့တက်ဆိုင်ရအဖွဲ့စည်းတွေရဲ့တရားဝင်သတင်းထုတ်ပြန်ကြတဲ့ပြီးတော့မှသားလေကျွန်တော်တို့တွေကမြောက်ဒီမျိုးနဲ့ပတ်သက်တဲ့အရာလေးတွေအားလုံးကျွန်တော်တို့ပြည်သားတွေကိုဒါပြောပြပါတော့မယ်အခုလောလောဆယ်တော့ကျွန်တော်တို့ရှေ့တန်းကညီကိုတွေကိုကျွန်တော်တို့အချိန်ပေးပါတော့မယ်ပြီးတော့ကျွန်တော်တို့ကိုယ်တိုင်လည်းတိုက်ပွဲမှာရှိပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကိုယ်တိုင်တိုက်ပွဲမှာရှိပေးမယ်ရန်သူရဲ့စခန်းရဲ့အခြေအနေတွေအားလုံးပြည်သူလူထုကိုပြောပြမယ်နော်ဟိုဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီချိန်မှာတကယ်တိုက်နေတဲ့လူတွေရဲ့သတင်းတွေဟောင်းနေတကယ်ကြိတ်နေတဲ့လူတွေရဲ့သတင်းတွေဟောင်းနေအဲ့ဒီမှာကျွန်တော်တို့ဟိုတက်လာတဲ့သတင်းတွေကလုံးဝကိုရှင်းရဲနဲ့ပတ်သက်တဲ့သတင်းတွေကိုဖုံးထားတယ်အဲ့ဒါမျိုးတွေပေါ့အခုဒီမှာဘူနန်းငယ်တို့တိုက်တဲ့စခန်းဆိုလို့ရှိရယ်ဟိုစကားစားတွေဘက်ကအကောင့်ကြီးတွေရှိတယ်နော်အကောင့်ကြီးတွေရှိတယ်အဲ့ဒီအကောင့်ကြီးတွေရှိတယ်ပြီးတော့ဒီစခန်းကစကားစားခြံစည်းကိုတုံးထက်ထားထားတယ်မိုင်းတွေထောင်ထားတယ်ပြီးလို့ရှိရင်ဒီမှာသူတို့ဟိုကလည်းရှိရယ် Husky Queen လား Husky Queen လည်းရှိရယ်အဲ့ဒီစကားကိုကျွန်တော်တို့ဖြု Yes ဟမ်ကျွန်တော်တို့တည်ပြီဟာလား Oh eh okay အဲ့တော့အဲ့ဒီစကားကိုကျွန်တော်တို့ကရအောင်ဖြိုးတော့မှာဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့3ပုံပုံရင်2ပုံကဖြိုးပြီးသွားပြီဆိုတော့လေအဲ့ဒီစကားကိုဒါကျွန်တော်တို့တွေဖြိုးမယ်ချိန်မယ်မပြီးပြအောင်ကျွန်တော်တို့လုပ်မယ်ပြီးတော့တကယ်ရှည်တန်းမှာတိုက်နေတဲ့အဖွဲတွေကိုအချိန်ပေးပါတော့မယ်အဲ့တော့ညောင်ရီကအုပ်စုကြတော့ရှင်းကြပါလိမ့်မယ်အဲ့ဒီမှာနော်တက်ဆိုင်ရာလူကြီးမင်းတွေကတာဝန်ယူပြီးတော့မှရှင်းပြီးတော့မှပဲစိဖြစ်တဲ့အချိန်ကြမှာပဲကျွန်တော်တို့ဆက်ပြီးတော့မှပဲပြောပါတော့မယ်နော်အဲ့လိုမျိုးโอเคအဲ့တော့ကျွန်တော်တို့ပြောပြချက်တာတခုကခရင်ပြည်နယ်မှာတကြောမှာအားလုံးကတော့ကျွန်တော်တို့စစ်ပွဲကတော့နေရာတိုင်းကတော့တိုက်စစ်ဆင်နဲ့အနေထားတခုကျွန်တော်တို့တွေဒီဒါချပြထားပါတယ်အခုကြောဒါတိုက်ပွဲတိုက်ပြီးလို့ရှိရတိုက်ပွဲဆိုတာပြည်သူလူထုကိုခေါ်သွားရပါတယ်လို့ဒါကျွန်တော်အနေနဲ့အကြံပြုချင်ပါတယ်အဲ့တော့တိုက်ပွဲကကျွန်တော်တို့ဒီ2024မှာ up to date ဖြစ်လာတာကပြည်သူလူထုကိုတိုက်ပွဲကိုခေါ်သွားပါ
ပြည်သူလူထုတိုက်ပွဲကိုမခေါ်သွားလို့ရှိရင်အကြမ်းမဲ့စစ်ကောင်စီတွေဘက်ကနေပြီးတော့မှကျွန်တော်တို့အသွင်ယူအမားတွေအများကြီးဝင်လာနိုင်တာတွေရှိတယ်အဲ့တော့ပြည်သူလူထုတိုက်ပွဲကိုခေါ်သွားဖို့အတွက်ဒါကျွန်တော်တို့စပါပြီလို့เนาะအဲ့တော့အတူတူတိုက်မယ်အတူတူသိမ်းမယ်အတူတူအောင်ပွဲခံမယ်အဲ့တော့ကျွန်တော်တို့တွေကခံယူချက်ကတော့ငါရှိရလည်းမသွားနဲ့ငါနောက်ကလည်းမလိုက်နဲ့ငါနဲ့အတူတူသွားမယ်ငါစားသလိုစားငါတို့တိုက်သလိုတိုက်ကြမယ်ငါတို့အတူတူအောင်ပွဲခံကြမယ်ဆိုရက်live တကူကိုအခုစပါပြီလို့ဒါကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်အခုရှေးလျှောက်ကတော့ကျွန်တော်တို့ဒီတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့မှပဲကျွန်တော်တို့ဒါချပြပါတော့ပဲเนาะချပြပါတော့ပဲဒီလိုမျိုးပြောချပြမှသာလဲကျွန်တော်တို့မြေပြင်တည်နေအားလုံးကပြည်သူလူထုရဲ့မျက်မှောက်ရှိမှအမှန်တရားရောက်လာမှာဖြစ်ပါတယ်เนาะအမှန်တရားရောက်လာမှာဖြစ်ပါတယ်ဒီလိုလှုပ်ပေးမှရအောင်အခုဒါကျွန်တော်အခုကြည့်ရှုနေတဲ့သူ 2.1k အများကြီးကျေးဇူးတင်ပါတယ်အဲ့တော့ဒီမှာသူရဲကောင်းနေနောက်ကင်ပြည်နယ်သူရဲကောင်းပိုက်ကညော့ဘူနာငယ်ဘူနာငယ်ဘူနာငယ်လို့ခေါ်တယ်အဲ့တော့တလားလောက်ပဲရှိသေးတယ်ကရင်ပြည်နယ်မှာအခက်ခဲဆုံးသောစခန်းတစ်ခုဖြစ်တဲ့စကားဆိုင်ရဲ့စခန်းတစ်ခုကိုမိုင်းတက်ရှင်းပေးပါတယ်စခန်းရဲ့၃ပုံပုံ၂ပုံထိကိုသူတို့သိရှင်းနိုင်ခဲ့ပါတယ်အဲ့ဒီမှာကျွန်တော်တို့လက်တစ်ဖက်ပေါ့နော်ဘေဘက်လက်အဲ့ဒါပေးဆက်လိုက်ရတယ်ဩဆလဆိုင်အဲဩဆလဆိုင်ဒါကုကမင်းအမေပေးချင်တယ်ဟင်းအဆလဆိုင်နုဆမအဆလဆိုင်ဟမ်အဆလဆိုင်နော်အဲ့ဒါ तू ကမြန်မာစကားမရဘူးမပြောတာမပြောတတ်ဘူးဒါပေမဲ့အပြုံးမဲ့ပြုံးတတ်တယ်ဟုတ်လားဟမ်အပြုံးမဲ့ပြုံးပြုံးမြလဲအင်မအခုကြည့်နေတယ်အဲအဆလဆိုင်အဆလဆိုင်အားလုံးမင်္ဂလာပါအဲ့တော့ဘုနာငယ်ကမြန်မာစကားကျွန်တော်ပြောရင်တော့နားလေတယ်ဘူပြန်ပြောရင်တော့ကင်းလို့ပဲပြန်ပြောလိုက်ဟိုဘာသာပြန်ရှိတယ်နော်โอเคအဲ့တော့ဒီလက်ပြတ်တဲ့အခါမှာဘာဖြစ်လို့မျက်ရည်မကျတာအေးဘာဖြစ်လို့လက်ပဲလက် तू ကမျက်ရည်မကျဘူးလက်ပြတ်သွားတာလုံးဝမျက်ရည်မကျဘူးအဲ့မိုင်းထိသွားတဲ့အခါမှာလုံးဝမျက်ရည်လည်းမကျဘူးနေပါပေါ့ကွာအာထိပါနေပါအာပေါ့ကွာလားဟွန်းပေါ့ကွာအမေသားပဲဘယ်တော့မှဆက်အမငယ်အမေသားပဲအာဆက်အမငယ်ဆက်အမငယ်ဩ तू ကလက်ပြတ်တဲ့အခါမှာတဲ့ तू ဘာဖြစ်လို့မျက်ရည်မကျလဲဆိုတော့ငါအမေသားပဲငါအမေသားဖြစ်တယ်တော့ငါစိတ်အဘငယ်ရမှာလဲပေါ့နော်အဲ့ဒီစိတ်ကဝင်သွားတယ်တဲ့ဝင်သွားတယ်ပြီးတဲ့နောက်ပိုင်းမှာ तू လုံးဝမျက်ရည်မကျဘူးတဲ့နောက်မျက်ရည်မကျဘူးတဲ့နောက်ဒီလက်လက်ထိရဲ့ဒီဘက်တင်ပါဘက်လက်ထိတင်ပါလက်ထိတဲ့မျက်ရည်မကျဘူးတဲ့အဲ့ဒါနဲ့ကျွန်တော်တို့လည်းသူ့ကိုစိုးရင်နေပေါ့နော်စိုးရင်နေအဲ့ဒါအခုသူ့ကိုဆေးရုံသွားပို့ထားတယ်ဆေးရုံသွားပို့တဲ့အခါမှာချက်ပြီးတော့မဖြစ်ဘူးချက်ပြီးတော့ချုပ်ရိုးတော့မဖြစ်သေးဘူးအခုစစ်တိုက်ဖို့ပြန်ရောက်လာပြီ။ဒါမျိုးသူရဲကောင်းနေလူမှုကွန်ရက်ပေါ်မှာမြန်မြန်တက်သေးချင်းတယ်။နေရာတိုင်းရှိတယ်ပါတယ်။ကျွန်တော်တို့နေရာတိုင်းမှာသူရဲကောင်းနေရှိပါတယ်နော်။အဲ့လိုသူရဲကောင်းနေကိုကျွန်တော်တို့တွေကအများကြီးပြည်သူလူထုနဲ့မိတ်ဆက်ပေးဖို့အတွက်လိုအပ်ပါတယ်။အဲ့ဒါပြည်သူလူထုမော်ဒီလည်းဖြစ်တယ်နော်။မော်ဒီလည်းဖြစ်တယ်နောက်ပြီးတော့မှရှေ့မှာတိုက်ပွဲတိုက်ပေးနေတဲ့ညီကိုတွေအတွက်လည်းခွန်အားဖြစ်စေတယ်။အခုကအဲ့လိုမျိုးရှေ့မှာတိုက်ပွဲတိုက်ပေးနေတဲ့ညီကိုတွေရဲ့သတင်းတွေကဖုံးသွားတယ်။အနစ်နာခံပြီးတော့မှတိုက်ပွဲတိုက်ပေးနေတဲ့ညီကိုတွေရဲ့သတင်းတွေကဖုံးတယ်ရှိတဲ့မှာကြဆုံတဲ့ညီကိုရဲ့တရင်တွေကလည်းဖုံးတယ်အဲ့လိုမျိုးဖုံးတဲ့အတွက်ကြောင့်ကျွန်တော်တို့တွေကမိဘညီကိုမောင်နှမတွေကိုဓာတ်တွေကိုပေါ်ပေးပါမယ်ဓာတ်တွေကိုပေါ်ပေးပါမယ်ဓာတ်တွေကမှသူရဲကောင်းဟိုသူရဲကောင်းတကယ်သူရဲကောင်းနေလို့တင်စားလို့ရတဲ့စင်းထဲမှာပါပါတယ်နော်ဘာကြောင့်လဲဆိုသူများမလုပ်ရဲတဲ့ဟာတွေကိုသူတို့လုပ်ရဲတယ်သူများမဖြတ်တန်းရဲနဲ့ရဲတဲ့အရာတွေကိုသူကဖြတ်တန်းတယ်ကရင်လူမျိုးပါကံကျော်ဖြစ်တော်ညာလည်းပဲသူရဲ့နောက်မှာအာကျွန်တော်တို့ကရင်တော်လိုင်းသမားတွေရှိမယ်နော်နောက်ပြမ PDF ညီငယ်တွေရှိမယ်သူတို့မထိခိုက်အောင်သူကိုယ်တိုင်ကရှေ့ရနေမမမမနဲ့လှုပ်သွားပြီးတဲ့အရာဖြစ်တယ်ပေါ့နော်အဲ့ဖြစ်တယ်အခုဒီမှာချုပ်ရိုးကဘယ်နှချက်ချုပ်လိုက်အများကြီးပဲအာချုပ်ရိုးတွေအများကြီးပဲလက်ပြောင်းပါမယ်ဆိုတာသူအများကြီးချုပ်ရတော့အာချုပ်ရိုးတွေအများကြီးဒီမှာချုပ်ရတယ်အများကြီးပဲဟာဆွမ်းဒီမှာလေအာဆွမ်းမှာလွာလွာပြီးမှဖြတ်လက်ဖြတ်တော့ပြီးမှအဲ့ဒါအပြတ်ဖုံးအလ္လာလာကြောက်ပါဖိုက်တင်းနဲ့ဟိုမှာပြောပေးနေဖိုက်တင်းတန်တန်းအခုလိုမျိုးဖြစ်သွားတဲ့အခါကျတော့ညာအခုကျွန်တော်ကလေသူ့ကိုစိတ်တက်ကြပြီးတော့မှဟိုနောင်တန်းစခန်းမှာပဲเนาะရှိမယ်လို့ထင်နေတာကျွန်တော်တို့တက်အရင်ရောက်နေပြီကျွန်တော်တို့တက်သွားအရင်ဒါသွားစစ်သွားတိုက်အောင်မှာဒီချိုးဦးမပြည့်ခင်စစ်သွားတိုက်အောင်မှာဒီညနေပြန်ရောလေဒီမင်းနဲ့ပြန်ရောမင်းနဲ့မူလေးတည်ယူရလို့ဟမ်ညနေညပဲပြန်ရောလေဒီမင်းနဲ့မူလေးနဲ့တည်ယူပြန်ရော
ညသွားချုပ်တယ်ဒီဒီမင်းလည်းပြန်ရောက်တယ်အဲ့လိုမျိုးကြီးဟုတ်ကဲ့ပုံသူအဲ့ဒါဟိုကနာရီနည်းနည်းကျက်တာလေသူကညပဲဒီဟိုကလည်းဟိုကခဏကြောက်ပြန်ရောက်သူလည်းပြေးပြေးတာမူလေးနာနဲ့ဒီတန်းလာဩသူ့တဲ့နားခိုင်းတာမနာဘူးဒီဟိုပဲသူပြန်သွားမယ်ဆိုပြီးတော့မှသူကဒီဟိုပဲပြန်လာတယ်တဲ့เนาะအဲ့တော့အများကြီးကျေးဇူးတင်ပါတယ်ဒါမျိုးပြည်သူဘတ်တော်သားတွေအများကြီးကျေးဇူးတင်ပါတယ် fight တယ်အဲ့တော့မိဘညီကိုမောင်တော်များအခုကျွန်တော်တို့စစ်ခွေးစခန်းကိုဖြိုတဲ့အခါကြလို့ရှိရင်အားလုံးအတူတူကဖြိုရအောင်เนาะအားလုံးအတူတူကတိုက်ရအောင်အဲ့တော့အချက်ပဲစစ်ကောင်စီတွေဘက်ကဟိုကာချုပ်တွေဝါတွေခေါ်လာတာပဲဘာလဲပိုချုပ်မှုကြီးဆိုဝင်လားပိုချုပ်မှုကြီးဆိုဝင်နေဝါတွေခေါ်လာတယ်ကျွန်တော်တို့ဘက်ကပြည်သူလူထုခေါ်တယ်เนาะအခုကျွန်တော်ကတော့ပြောထားပါတယ်အားလုံးညီကိုတွေပေါ့တော့ပြောထားတယ်ဘာလိုအပ်လဲပြည်သူလူထုတို့တွေခြားပြကြမယ်เนาะဘာတွေလိုအပ်လဲဘယ်အချက်လက်တွေလိုအပ်လဲပြီးတော့မှကျွန်တော်တို့ပူပေါင်းမဲ့အဖွဲ့တွေဘယ်အဖွဲ့တွေလိုအပ်တယ်လဲအဲ့ဒါတွေကိုကျွန်တော်တို့အခုစမေးနေပါပြီမေးနေတဲ့အခါကျတော့ okay ready ဖြစ်ပြီဆိုတာနဲ့ကျွန်တော်တို့ကြိတ်ပါတော့မယ်เนาะတရားဝင်ပြည်သူလူထုကိုကျွန်တော်တို့တရားဝင်ကြီးညာပြီးတော့မှကြိတ်ပါတော့မယ်เนาะတရားဝင်ကြိတ်ပါတော့မယ်တရားဝင်ခြားပါတော့မယ်ဆိုတဲ့အကြောင်းဒါကျွန်တော်တို့ပြောပြပါပြီဟုတ်ပြီလားเนาะအဲ့တော့သက်ဆိုင်ရာအဖွဲ့အစည်းတွေလည်းrecord ယူထားပါเนาะ record ယူထားပါသက်ဆိုင်ရာအဖွဲ့အစည်းလူကြီးမင်းများလဲ record ယူထားပါเนาะကင်ပီနယ်မှာရှိနေတဲ့ကျွန်တော်တို့ဒီအရန်ခတ်ခဲတဲ့စကားစာစကားအောင်ကျွန်တော်တို့စဖြုံမယ်အရန်ခတ်တဲ့သူတို့ကိုကျွန်တော်တို့လက်နက်ချခိုင်းတယ်လက်နက်ချခိုင်းတဲ့အရာကိုသူတို့လက်နက်မချဘူးအချိန်ပေးထားတယ်သူတို့လက်နက်မချဘူးအဲ့ဒီလက်နက်မချတဲ့အရာကိုကျွန်တော်တို့အခုစပြီးတော့မှကင်ပါတော့မယ်ပြီးတော့အဲ့ဒီစကန်းဒီ husky queen ရှိတယ်เออฮัสกี้กวนอ่ะยาพี่ล่ะยาတော့ดูเบ็ดยาฮัสกี้เบ็ดอ่ะตะชั้นเรายาพี่ดูโคเบ็ดตะชั้นมันยาพี่เบ็ดชั้นอ๋อโอเคเออเราเจอรุ่นนี้ดิไอ้อะไรยาของเราซะผู่บ่าတော့มาดาวช่องเออปี่ดูดิอารมณ์วินยันไปพูดด้วยหลุอัดเด้เนาะปี่ดูดิอารมณ์วินยันไปพูดด้วยเออเราเจอเนี่ยไลฟ์ก็ดิไตป่วยไลฟ์ขึ้นตัวเลยเนาะไตป่วยไลฟ์ขึ้นตัวเลยมั้ยอัปเดตลาบ่าတော့มั้ยเนาะอัปเดตลาบ่าတော့มั้ยไตป่วยไลฟ์ขึ้นตัวတော့มั้ยเออအဲကူစရာရှိရကျွန်တော်တို့ဝါဝင်ပြီးတော့မှကူပေးဖို့အတွက်ကိုဒါကျွန်တော်တို့ဖိတ်ခေါ်ပါတယ်နော်အဲတော့ကူစရာရှိတဲ့ညာတွေဝါဝင်ပြီးတော့မှကူပေးပါဝင်ရံစရာရှိတာတွေဝါဝင်ပြီးတော့မှဝင်ရံပေးပါနော်ကျွန်တော်တို့အခုဒီတိုက်ပွဲကကျွန်တော်တွက်ကြည့်လိုက်တာပေါ့နော်ဒီစကားဆာရဲ့ဒီစခန်းနေဒီ husky queen ရှိတဲ့နေရာတွေအားလုံးကျွန်တော်တို့ဒီဖြတ်ဖို့အတွက်အမှန်တကယ်ဆိုလို့ရှိရင်ငွေကြီးအားဖြင့်ညမငွေနဲ့ဆိုလို့ရှိရင်ဒါကျွန်တော်တို့အနည်းဆုံးတော့300လောက်တော့လူပါတယ်အဲ့တော့300လောက်ကိုကျွန်တော်တို့လာလူပေးနိုင်တဲ့သူရှင်တော့လာလူပါလို့เนาะဟိုဒါတော့ပြောရမှာလीเนาะအဲ့တော့300လောက်တော့လူပါတယ်အဲ့တော့အကြီးနေတဲ့သူအယောက်300လောက်ကတယောက်တစ်သိန်းလောက်အဲတချမ်းမဖို့လာပေးလိုက်ဒီစကန်းပြုတ်ပြီเนาะဒီစကန်းပြုတ်ပြီเนาะဘယ်လိုလုပ်မလဲဆိုတာကျွန်တော်တို့မှာအစီအစဉ်ရရှိပြီးသားเนาะအဲ့မှာအခုကြီးနေတဲ့ 2.2k တယောက်တစ်သိန်းတချမ်းမဖို့လာပေးလိုက်ရင်တော့ဒီကျွန်တော်တို့ရဲ့ page messenger မှာတယောက်တသိန်းလာပေးလိုက်လို့ရှိရင်တော့ဒီစခွေးစကန်းကျွန်တော်တို့ပြုတ်တယ်လို့ဒါကျွန်တော်တို့ပြောချင်ပါတယ်လို့เนาะဒါလည်းအဲ့တော့တယောက်တသိန်းတကြမ်းမဟုတ်ဘူးအယောက်300လောက်လာပေးပါလို့เนาะ US ကလည်းလာပေးနိုင်တယ်နောက်ကနေဒါကလည်းလာပေးနိုင်တယ်နောက်ပြီးတော့မှဒါကျွန်တော်တို့ဟိုမလေးရှားထိုင်းအကုန်လုံးလာပေးနိုင်တယ်အဲ့တော့အတူတူတိုက်ကြပါမယ်เนาะအားလုံးအဲ့တော့မရမချင်းကျွန်တော်တို့တွေအားလုံးပြည်သူလူထုနဲ့အတူကျွန်တော်တို့ပြောပြမယ်ပြတော့ရရှိခဲ့တဲ့စစ်ခွေးတွေရဲ့လက်နက်တွေအားလုံးကိုလည်းကျွန်တော်တို့တွေဒီတရားဝင်ချပြပေးသွားပါမယ်ခင်ဗျာเนาะငါညီတို့ဘယ်လိုလူရမလဲတဲ့ page messenger ကိုကြွားပါ page messenger မှာလူမဲ့သူတွေက page messenger မှာကျွန်တော်တို့ကဟိုကျွန်တော်တို့ page messenger မှာကျွန်တော်တို့တွေဒီဒါကျွန်တော်တို့ဆက်သွယ်ပေးပါလို့ဒါကျွန်တော်တို့ပြောပြချင်ပါတယ် page messenger မှာကျွန်တော်တို့ဆက်သွယ်ပေးပါအဲ့တော့တကြံမဟုတ်ဘူးပေါ့เนาะအယောက်300လောက်ကတယောက်တစ်သိန်းလောက်ဆိုရင်ဒါကျွန်တော်တို့တွေဒီစစ်ကွေးကျွန်တော်တို့ကတကြံမပြော်ဘူးနော်တကြံပြော်ဖို့အတွက်စိတ်မကူထားဘူးတကြံကိုစကန်းသိမ့်မယ်အဲစကန်းသိမ့်မယ်အဲ့လိုမျိုးအဲ့တော့စကန်းဝိုင်းသိမ့်မယ်အဲစကန်းဝိုင်းသိမ့်မယ်ကိုကကင်းလူမျိုးမဟုတ်တော့ညာလဲပဲကင်းပြည်နဲ့နယ်မြေရှင်းလင်းမှုတွေမှာဟိုဝင်းရံမယ်နောက်ပြီးတော့မှအားလုံးကို speed out လုပ်ပေးမယ် speed out ပေါ့နော်ကျွန်တော်တို့အရင်တော့ဆန္ဒပြတော့ကတော့ကျွန်တော်တို့တွေကဆန္ဒပြတဲ့အပိုင်းဒီမှာ speed out လေးတွေလုပ်ခဲ့ကြတယ်အခုကြတော့ဒီစကန်းသိန်းဒီမှာကျွန်တော်တို့ speed out လုပ်ပါတော့မယ်ဒီချိန်မှာကျွန်တော်တို့တွေဒီလှူခြင်းလို့ပါတဲ့အာအကိုအောင်မျိုးခင်းကြီးဟိုအောင်သွားလိုက်ဟောကျွန်တော်တို့ဒီ TikTok တာဖြစ်သွားဒီ page messenger မှာလှူမဲ့သူတွေဆက်သွယ်ပေးပါကျွန်တော်ဟိုဟာလောက်တော့လှူတယ်300လှူတယ်ဒါအမှန်တကန်ပြောပြတာ
เนาะอํานาญๆเปียๆว่าสอดีกองอินเดียสักคันกะดีสากาซะเยดีสักคันดีมาตลอดจี้เยฮัสกี้กวินแลนด์ရှိတယ်เนาะอป่วนลินต้องပြောมั้ยฮัสกี้กวินแลนด์ရှိတယ်ฮัสกี้กวินแลนด์ရှိတယ်เนาะโปรมาดีมาอปอกงออกกงရှိတယ်เออไอ้ดิเนี่ยนี่โดดาเราတို့ดาวช่องผู่มาဖြစ်ပါတယ်เนาะดีกองนี่ดีกองนี่โอดีกองนี่อกลงရှင်းထုတ်ပြရမှာဖြစ်ပါတယ်เนาะอกลงရှင်းထုတ်ပြရမှာဖြစ်ပါတယ်ไอ้အဲ့အတွက်ကြောင့်เราတို့အခုဒါစပါပြီเนาะအဲ့တော့တိုက်ပွဲရဲ့ live ဖြစ်တဲ့အတွက်ကြောင့်เราတို့ဒါ follower လောက်ထားပါနော် follower လည်းလောက်ထားပါ see first လည်းလောက်ထားပါနော်ပံ့ပိုးမှုကလည်းလိုအပ်ပါတယ်ပြည်တွင်းပြည်ပါအားလုံးအဲ့တော့သူတို့စကားစဘက်ကစကားစဘက်ကစိုးဝင်ခေါ်လာတယ်ကျွန်တော်တို့ဘက်ကပြည်သူခေါ်တယ်ဗျာဘာဖြစ်လဲအကိုလူမဲ့တဲ့လူမဲ့သူတွေကျေးဇူးတင်တယ် page messenger ကိုကျွန်တော်တို့ကြွားပါ page messenger ကိုကြွားပါနော် page messenger ကိုကျွန်တော်တို့ကြွားပေးပါလို့ဒါကျွန်တော်တို့ပြောပြချင်တယ်လူမဲ့သူတွေအားလုံးကျွန်တော်ပြောပြီးသားနော်ကျွန်တော်ပြောပြီးသားဘန်းငွေနဲ့ဆိုလို့ရှိရင်ဘတ်3သိန်းဘန်းငွေနဲ့ဆိုလို့ချင်းဘတ်3သိန်းလိုတယ်နော်ဘတ်3သိန်းမဟုတ်ကျွန်တော်ဟိုဒီလောက်ပဲဒီလောက်ပဲဘန်းငွေနဲ့ဆိုလို့ချင်းဘတ်3သိန်းနော်ဘန်းငွေနဲ့ဆိုဘတ်3သိန်းဒီစစ်ခွေးစခန်းကိုရပြီလို့ရှိရင်တိုင်းဒီပြည်ဒီကဘာဒီကျွန်တော်တို့ချပြပေးရမယ့်အရာရှိတယ်တသိန်းနိုင်ဒီလောက်ကူညီပေးကြပါโอเคတိုင်းဦးစီအဲ့တော့ဘန်းငွေနဲ့ဆိုလို့ချင်းတော့ဘတ်3သိန်းပေါ့နော်ကျွန်တော်တို့ဒီကနေပြီးတော့ကျွန်တော်ဝင်ရပေးဖို့အတွက်လိုအပ်တယ်အဲ့ဒါလေးတွေပေါ့နော်သိန်း300နော်အဲ့သိန်း300ကျွန်တော်တို့လိုအပ်ပါတယ်နော်အဲ့ဒါလေးတွေဒါကျွန်တော်ဝင်ရပြီးတော့မှကူညီပေးပါလို့ဒါကျွန်တော်အရင်နဲ့ဒါမေတ္တာရက်ခံအပ်ပါတယ်အဲ့တော့စိတ်ခွေးစကန်းတွေကိုရပြီးလို့ရှိရင်ကျွန်တော်တို့ဒီတက်ဆိုင်ရာတွန်လိုင်းအဖွဲ့စည်းတွေနဲ့ပတ်သက်ပြီးတော့မှတရားဝင်ကျွန်တော်တို့ချပြပေးသွားမှာဖြစ်ပါတယ်နော်ဟိုဝိလေကြောင်ဘက်ဘာမှမရှိပါဘူးနော်ဝိလေကြောင်ဘက်ရှိတဲ့ဟာမျိုးကိုကျွန်တော်တို့ရှောင်ပါမယ်နော်ဘယ်အရာမဆိုပြည်သူလူထုကိုပုံမြင်လင်းလင်းချပြမယ်ဘာလို့ပြည်သူနဲ့တိုက်တာလားဖြစ်တယ်ပြည်သူကြောင်ဒီတွန်လိုင်းဖြစ်လာတာဖြစ်တယ်ပြည်သူအားပေးမှုကြောင့်ဒီတော်လိုင်းဖြစ်လာတာဖြစ်လို့ဒီကြောင့်ပြည်သူကိုကျွန်တော်ပုံမှန်လင်းလင်းပဲစကားပြောသွားမှာဖြစ်ပါတယ်လို့နော်ကြောက်စိတ်ဆုံးမြင့်ချက်ချပြီးသွားပါပြီအဲ့တော့လူငယ်တွေကတော့ဒီအတိုင်းဆက်သွားမယ်ကျန်တဲ့ကိစ္စကလူကြီးတွေရှိတယ်ပညာတတ်တွေရှိတယ်နော်ပညာတတ်လူကြီးတွေသူတို့နောက်ကနေလိုက်လာလိမ့်မယ်အဲ့တော့ကျွန်တော်လူငယ်တွေကရှေ့ကနေအဲ့လိုတောက်လျှောက်တိုက်သွားပေးမယ်တိန်သွားပေးမယ်တက်ဆိုင်ရအဖွဲ့စည်းနဲ့လူကြီးတွေကသူတို့နောက်ကနေညှိမယ်ပြီးရင်내မြေရှင်းလင်းရေးတွေကိုဒါတောက်လျှောက်ပြည်သူလူထုတရားဝင်ချပြသွားမယ်အနေထားမျိုးတွေဒါဖြစ်အောင်ဒါကျွန်တော်တို့ရေးချပြပေးသွားပါမယ်လို့ဒါကျွန်တော်စိတ်ဆုံးဖြတ်ချက်ချထားပါတယ်လက်ပြတ်သွားလို့အားမငယ်နဲ့တဲ့ပြည်သူလူထုရှိတယ်ကူညီမှာပါတဲ့ကျေးဇူးအများကြီးတင်ပါတယ်အခုကစစ်တိုက်မှာပါအဲ့တော့စစ်တိုက်တော့မှာတောက်လျှောက်ဟုတ်ဒါကပြီးဆက်လိုက်ရလို့ဝမ်းနဲ့နေတဲ့စိတ်ကတဆမမရှိဘူးဆိုတော့ဒါကျွန်တော်ပြောပြတာပါပြီးဆက်ပြီးဆက်လိုက်ရလို့ဒါကျွန်တော်တို့ဟုတ်တဆမမရှိဘူးအားမငယ်ဘူးဆိုတော့ဒါကျွန်တော်ပြောပြတာပါနော်အဲ့တော့မိဘညီကိုမောင်နှမတွေအားလုံးကျွန်တော်တို့ဝင်းရံပေးပါကူညီပေးပါလို့ဒါကျွန်တော်ပြောပြချင်ပါတယ်နော်โอเคအဲ့တော့ကျွန်တော်သက်ဆိုင်ရာအဖွဲ့အစည်းတွေအားလုံးကလည်းဝင်းရံပေးပါကူညီပေးပါနော်ဒီအချိန်မှာကျောသားရန်သားမခွဲခြားပဲနဲ့အားလုံးဝင်းရံပေးပါအဲ့ကျွန်တော်တို့မှပြည်သူရှိတယ်ကြာအဲ့တော့ပြည်သူလူထုရှိတဲ့အတွက်ကြောင့်ကျွန်တော်တို့အားမငယ်ဘူးနော်အဲ့တော့စစ်ခွေးစကန်းဆိုလို့ရှိရင်ကျွန်တော်ကြည့်ပြီးသွားပြီနော်လောကကြည့်ပြီးသွားပြီဒီကောင်းနေကြီးလည်းပြင်းမယ်စော်မယ်တော်မယ်တီးမယ်အားလုံးညီဒီတိုက်ပွဲဒီအောင်တယ်အားလုံးညီအောင်တယ်เนาะအားလုံးညီအောင်တယ်အဲ့တော့တယောက်တသိန်းလောက်เนาะအယောက်300လောက်လာလူပေးကြပါလို့ဒါကျွန်တော်ပြောပြချင်ပါတယ်เนาะအတူတူတိုက်မယ်အတူတူခီးဆက်မယ်เนาะအားလုံးနောက်တစ်ခုမိဘညီကိုမတော်မများဒီကျွန်တော်မြောက်ရီနဲ့ပတ်သက်တဲ့အခြေအနေကတော့ကျွန်တော်စောင့်ကြည့်ပါเนาะအဲတက်ဆိုင်ရအဖွဲ့အစည်းတွေကျွန်တော်တို့ကတော့အပွင့်လေးဆုံးပြောရမယ်ဆိုလို့ရှိရင်ဒီမြောက်ပြည်အမှတ်1ပေါ့နော်မြောက်ပြည်အမှတ်1မှာသတင်းစာရှင်းလင်းပွဲတွေလုပ်စေခြင်း ਨੇ နော်မြောက်ပြည်မျိုးရပြီဆိုလို့ရှိရင်လည်းမြောက်ပြည်အမှတ်1တရားပါပေါ့နော်သတင်းစာရှင်းလင်းပွဲလုပ်စေခြင်း ਨੇ ဘာဖြစ်လို့လဲဆိုတဲ့အခါကျတော့အခုကဟိုမသေးကွဲဘူးဖြစ်နေတယ်ပေါ့နော်လူပမယ်နော်တဲ့အများကြီးလာလူပေးပါကျောင်းကင်းပြည်နယ်မှာရှိပါတယ်အကင်းပြည်နယ်နယ်မြေရှင်းလင်းရေးကိုကျွန်တော်တို့ကချပါပြီတောက်လျှောက်လာပါတော့မယ်ရှေ့လျှောက်နော်တောက်လျှောက်စက္ကန်းသိန်းတွေယူပဲတောက်လျှောက်လာမယ်နော်အခုလည်းဒါကျွန်တော်စကန်းသိန်းနေ3ပုံပုံ2ပုံရပြီ။နော်3ပုံပုံ2ပုံရနေပြီ။အဲ့တော့ဒီစကန်းကိုကျွန်တော်တို့စပြီးတော့မှကြိတ်လွတ်နေတဲ့အရာတွေကို3ပုံပုံ2ပုံရနေပြီ။တော်လိုင်းဘတ်တော်သူအဖွဲ့သားတွေလည်းအားလုံးလည်းငါသိလူပဲမမကြီးကြွမက်ဆန်ဂျာကိုကြွလိုက်။ငါသိလူမဲတဲ့။မာကြီးတိုင်းကျူကျေးဇူးတင်တယ်။အဲ့တော့ CB မှာ Okay CB မှာကျွန်တော်အကုန်လုံးဟိုင်းပေးတာလူမဲသူတွေအဟိုင်းပေးတာ။နော်တကြမှာဟိုင်းပေးတာပါ။ဟိုင်းရဟိုင်းမိတာပါကျောင်းတောက်ချောက်စကန်းနေဖြူလို့ရှင်တောက်ချောက်ပြည်သူလူထုကိုအကုန်ခေါ်ပါပါမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကပြည်သူအမိတ်နဲ့ပဲအလုပ်လုပ်တယ်ဗျာ။နော်
စန္ဒပြတော့ကလည်းပြည်သူအမိန်နဲ့ပဲနော်အဲကျွန်တော်လူမြောက်ရနေမီလာတော့ကလည်းပြည်သူအမိန်နဲ့ပဲအခုစစ်ခွေးစခန်းတွေကိုရှင်းရင်လည်းပြည်သူအမိန်နဲ့ပဲအဲ့ဒါကြောင့်ပြည်သူလူလူနဲ့ပတ်သက်လာရင်ပွင့်လင်းမြင်သာမှုရှိတာကိုပဲကျွန်တော်တို့လုပ်မယ်ကိုယ့်လည်းအကြောင်းမဲ့တွေကျွန်တော်တို့မလုပ်ချင်ဘူးဒါပွင့်ပွင့်လင်းလင်းပြောပြတာပြည်သူလူလူနဲ့ပတ်သက်လာရင်ကိုယ့်လည်းအကြောင်းမဲ့ကျွန်တော်တို့မသွားဘူးပွင့်ပွင့်လင်းလင်းပဲကျွန်တော်တို့သွားမယ်ရိုးအယိုးရှင်းဆုံးပဲသွားမယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့တကယ်ကိုပိဆက်လိုက်ရတဲ့သူတွေတော့မှပွင့်ပွင့်လင်းလင်းသူတို့တွေဒီရိုးရှင်းရှင်းကျွန်တော်ပိဆက်ခဲ့တာအပြုံးတော့မပြတ်ဘူးဟုတ်တယ်မလားသူရဲကောင်းအစ်စ်တွေကျွန်တော်အရင်လေးစားတယ်သူတို့မှပခုံးထက်မှအပွင့်မရှိပါဘူးအခက်လက်မရှိပါဘူးနော်အဲ့သူတို့မှယာလူရှိလာတော့မှကျွန်တော်မသိရအောင်ဒါပေမဲ့သူတို့ရဲ့ပိဆက်မှုကနှလုံးသားထိတယ်ဗျာဟတ်ထိတယ်ဟတ်ဟတ်ဟတ်ထိတယ်နှလုံးသားထိတယ်လှူမယ်โอเคတယောက်တသိန်းလှူမဲ့သူတွေတသိန်းတသိန်းလို့ရေးသွားလိုက်နော်တသိန်းလို့ရေးသွားလိုက်တော်လိုင်းဘတ်တော်သူဘတ်တော်သားတွေတယောက်တသိန်းလှူမဲ့သူတွေမတ်မှာတသိန်းရေးသွားလိုက်ပြီးလို့ရှင်တစ်တော့ messenger မှာလာဆက်သွယ်ကြပါနော်ဒီမှာအယောက်2000ရှိတယ်လေဘာဖြစ်လို့မဖြစ်ရမှာအယောက်2000ရှိတယ်နော်အယောက်2000ရှိတယ်မြန်မာနိုင်ငံကလည်းကြီးနေကြတယ်စင်ကာပူကလည်းကြီးနေကြတယ်မလေးရှားကလည်းကြီးနေကြတယ်မြန်မာပြည်တွင်းထဲကလည်းကြီးနေကြတယ်ကရင်ပြည်နယ်ကလည်းကြီးနေကြတယ်အဲ့တော့ကရင်ပြည်နယ်မှာရှိနေတဲ့ညီငယ်မောင်ငယ်နော်ကျွန်တော်တို့အားလုံးဝင်ရံပြီးတော့မှလုပ်ပေးပါအဲ့ဒါလေးတွေကျွန်တော်တို့လိုအပ်ပါတယ်နော်အဲ့ဒါလေးလိုအပ်ပါတယ်လို့နော်ဒါကျွန်တော်တို့ပြောပြချင်ပါတယ်အဲ့တော့ဘာ3သိန်းကျွန်တော်တို့အဲ့ရနေစပြီးတော့မှမာတီပေးပြီးတော့မှတောက်လျှောက်ကျွန်တော်တို့အခီးဆက်ကြဆိုဟုတ်ပြီလားဝိုင်းရံပေးပါလူပေးပါနော်အဲ့တော့စစ်ကွေးစကားတွေကိုရှင်းထုတ်နေတဲ့ကာလဖြစ်တဲ့အတွက်ကြောင့်ဝိုင်းရံပေးပါလူပေးပါနော်အဲဒါကျွန်တော်တို့တော်လိုင်းဘတ်တော်သူဒီငွေတွေဒီတော်လိုင်းဘတ်တော်သူဘတ်တော်သားအားလုံးအတွက်ကျွန်တော်တို့သုံးပေးရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဝိုင်းရံပေးပါစစ်ခွေးစခန်းက Husky Queen ရှိတယ်အဲ့ဒီ Husky Queen ရှိတဲ့စစ်ခွေးစခန်းကိုကျွန်တော်တို့ဖြိုးရမှာဖြစ်ပါတယ်အခုတက်တချမ်းရပြီနော်တချမ်းရပြီဘာသာနော်ဟိုသူတို့မှနှုတ်လေးပိတ်ပြီးတော့မှတိုက်နေတာအဲ့တချမ်းတော့ရနေပြီအဲ့တော့ကျန်တဲ့ဟိုဘက်ပေါ့နော်အဲ့ဒီအဲဒီစကွေးအကောင်ကြီးရှိလောက်တယ်ရှိရအေးအဲ့အကောင်ကြီးရှိတဲ့ကုန်းကိုထပ်ဖြိုမယ်နော်အဲ့ဒီအကောင်ကြီးရှိတဲ့တန်းတီးဟမ်တန်းတီးတိုင်းဟိုလာသူကထားနေကြည့်ဩโอเคไปอะไรตัวนี้ติดอยู่อ่ะพี่เอ้ยโอเคဟုတ်ပြီအဲ့တော့ဒီစခန်းကကျွန်တော်ပြောပြမယ်ခန်းစီသူတို့ရိုက်ထားတဲ့ဂျင်းစခန်းဖြစ်တယ်တကယ်မြည်ပြင်ပါလေခန်းစီသူတို့ကားလို့မဟုတ်ဘူးเนาะကိုယ်တိုင်ကိုကြလာကြည့်အဲကိုယ်တိုင်ကိုကြလာကြည့်ခန်းစီသူတို့ကဂျင်းထည့်ထားတဲ့စခန်းအဲ့ဒါကိုဒီတော်လိုင်းအဖွဲတွေကတိုက်ပေးနေတာဖြစ်တယ်အဲ့တော့အဖွဲတွေမှာကျွန်တော်တို့ကင်းတော်လိုင်းအဖွဲတွေပါတယ်เนาะအဲကျွန်တော်တို့ဒီရနေပြီလို့ရှိရင်ကျွန်တော်တရားဝင်အကုန်လုံးထုတ်ပြန်ပေးသွားပါမယ်ပြီလို့ရှိရင်ကျွန်တော် PDF အဖွဲတွေလည်းပါပါတယ်အားလုံးเนาะကျွန်တော်တို့သွားပြီးတော့ဟိုဘက်ကိစ္စကိုခဏလေးမြောက်ဒီကိစ္စဘက်ကိုမြောက်ဒီကိစ္စဘက်ကလူကြီးတွေသူတို့ဟိုပြည်သူအတန်အယံကိုပေါ်လွင်သွားပြီဆိုတော့လေမြောက်ဒီကိစ္စကကြတော့ကျွန်တော်တို့ဟိုလူကြီးတွေသူတို့တရားဝင်ချပြလိုက်မယ်အခုလည်းစာထုတ်ထားပါတယ် KNU ကတိမ့်ငတ်လားတိမ့်ငတ်လားတိမ့်ငတ်ဒီမှာလာလို့မှမရတော့တာမင်းတို့ Husky ကူးကွဲမှာတိမ့်ငတ်လာနားလို့မရတော့ဘူး Husky တော့နားလို့မရတော့ဘူးနော်ညီပြင်းနဲ့ပဲစကားပြောမယ်နော် Okay နော်ခင်ဗျားတို့ကျွန်တော်တို့ကတိုက်တဲ့အခါမှာရှုံးမဲ့ပြီးတော့မှစိတ်တက်ကြတဲ့စိတ်နဲ့ခင်ဗျားတို့စကားစာကိုကျွန်တော်တိုက်နေရမှာမဟုတ်ဘူးအောင်စိတ်နဲ့တိုက်တာအောင်စိတ်နဲ့တိုက်တာနော်အောင်မြင်ခြင်းစိတ်နဲ့တိုက်တာဖြစ်ပါတယ်နော်အဲ့ဒါမျိုးအဲ့တော့အောင်စိတ်နဲ့တိုက်တာဖြစ်တယ်အောင်မြင်တဲ့စိတ်နဲ့တိုက်တာဖြစ်တယ်ရမယ်ဆိုတဲ့စိတ်တဲ့နဲ့တိုက်တာဖြစ်တယ်နော်အဲ့လိုမျိုးအဲ့တော့ဟိုအကြောက်တဲ့လန့်တဲ့စိတ်ကတော့တစ်စက်မှကျွန်တော်တို့မှာမရှိဘူးကြောက်လန့်တဲ့စိတ်မရှိဘူးအားလုံးကရဲရဲတောက်တယ်ကြီးပဲနော်ရဲရဲတောက်တယ်ကြီးပဲအဲ့တော့ကျွန်တော်မိဘညီကိုမောင်နှမတွေအားလုံးဝန်းရံပေးပါကူညီပေးပါနော်အားလုံးနော်โอเคအဲ့တော့ TikTok Messenger မှာပါလေ။ဟိုမတ်မှာတော့မရေးပါနဲ့။လူမဲသူတွေက TikTok Messenger မှာအကုန်လုံးရေးပေးပါ။စကန်းသိမ့်မယ်။စကန်းသိမ့်မယ်။နော်။အဲ့တော့စကန်းသိမ့်မယ်။အဲ့တော့တောင်းဒီ Page Messenger မှာလာပေးပါ။နော်အားလုံး Page Messenger မှာလာပေးပါ။ကျွန်တော်တို့ဒီကိစ္စတွေအားလုံးနေ့ရက်တိုင်းကျွန်တော်တို့ကင်တွယ်မှာဖြစ်ပါတယ်။တကြံမှာကျွန်တော်တို့မပျော်ဖို့ပ
ျော်ပျော်ဘူးကာလမဟုတ်ပါဘူးကျွန်တော်စကားသာစကားကိုတင်ရမယ်အချိန်ကာလဖြစ်ပါတယ်တကြံမှာပျော်တဲ့လူတွေဟာစကားစာကိုဝင်းရံပေးနေတဲ့လူတွေဖြစ်ပါတယ်ကူညီပေးနေတဲ့လူတွေဖြစ်ပါတယ်အခုမြောက်ရီထဲမှာတကယ်တိုက်နေတဲ့အဖွဲ့တွေရဲ့သတင်းတွေကိုဖုံးတာတကြံမှာပျော်ဖို့အတွက်ပါဖို့အတွက်လှုပ်တဲ့သူတွေကြောင့်အရှိမဖုံးနေတာမြောက်ရီဒီအမတ်တက်တံတားနာမှာရေလက်ကျွန်းဆိုတာရှိတယ်အဲ့ဒီမှာရှိနေတဲ့ဗမာပြည်သားတွေပေါ့နော်အကုန်လုံးကဒလန်နေဖြစ်တယ်ဘာဖြစ်လို့လဲဆိုတော့မြောက်ရီမြို့ထဲမှာတိုက်နေတဲ့အရာတွေကိုသူတို့ကတကြံတချင်းစောင်းပေါက်တွေဖြန့်ပြီးတော့မှတရင်ဖုံးပေးနေတာဖုံးပေးနေတဲ့အခါကျတော့ဟိုဘက်မှာတိုက်ပွဲမှာဗျာရှေးတန်းမှာတကယ်ကြိတ်နေတဲ့လူတွေရဲ့အခြေအနေအမှန်တွေကတဲ့ဟိုကြီးကြီးလင်းလင်းမထွက်လာတော့မတဲမကွဲဖြစ်ကုန်အောင်အကုန်လုံးအဲ့လိုမျိုးဖြစ်လာအဲ့တော့အဲ့ဒီတောင်ချောက်အကုန်လုံးကဒလန်နေအဲ့နာနေမှာအကုန်လုံးကကျင်းလဲကြက်စားနေကြတာအားလုံးကအဲ့ဒီမြောက်ရီဒီအမတ်တက်တံတားနာမှာရှိနေတဲ့ဟာတွေအကုန်လုံးကအဲ့လိုမျိုးအကုန်လုံးလမ်းကြောင်းအကုန်လုံးပိတ်ထားတာဈေးတန်းအေးဈေးတန်းအစားအကုန်လုံးအဲ့ဒီမှာရှိနေတဲ့ဈေးတန်းနေเนาะအကုန်လုံးအဲဟိုအကုန်လုံးပေါ့အတန်နေတချင်းနေဖွင့်ပြီးတော့မှမြောက်ရီမျိုးရဲ့အနေထားတဲ့အားလုံးကိုသတင်းဖုံးထားတယ်ပြီးတော့ရွှေကုတ်ကိုလည်းကြာကျွန်တော်ပြောပြချင်ပါတယ်ရွှေကုတ်ကလည်းသူအိမ်ယာတွေထပ်ပြီးတော့မှတိုးချဲ့ပြီးတော့မှတီဆောက်နေအောင်ဒါကျွန်တော်တို့တွေ့ရတယ်အဲ့ဒီကိစ္စတွေကိုလည်းရှင်းပြစေချင်ပါတယ်เนาะသူတို့မှလဲပတ်နေတော့မှရွှေကုတ်ကအခုဒီကျောင်းရွှေကုတ်ကိုကျွန်တော်တို့လေးလာပြီးသွားပြီးเนาะရွှေကုတ်ကလည်းလေးလာပြီးသွားပြီးရွှေကုတ်ကလဲပတ်နေတော့မှကျွန်တော်အဲ့မှာစစ်ပြူအားတစ်ခုကျွန်တော်နည်းနည်းလေးသဘောအာတော့ကျွန်တော်အမြင်ပြောပြတာပါသူကတကယ်ဆိုမြောင်းရီမျိုးကိုတိုက်လိုက်နေလာချစရာမလိုဘူးတကယ်တကယ်ချာမှာရှုကုတ်ကိုရှုကုတ်ကိုတိုက်လိုက်နေသူတို့လောကမချဘူးအဲ့ဒါလွတ်ဝဲချက်ပဲနော်ရှုကုတ်ကိုတကယ်တော့သူတို့မချဘူးမချရင်လောကမချဘူးမချရင်လောကရှုကုတ်ကိုသူတို့ဒီအထီုံမခံတာမြောင်ရီမျိုးကြတော့တိုက်လိုက်နေလာချားတယ်ဘုံလာကျဲတယ်ရှုကုတ်ကိုကြတော့အမလေးအလုတ်တွေကလဲပတ်စမြဲလဲပတ်နေတော့မဲဝန်တန်းတွေကလဲပတ်စမြဲလဲပတ်တော့မဲဒါဒါဟိုသူယူတာရောမဟုတ်လေနော်သူတို့ကအဲ့လိုမျိုးလေးတွေသူတို့တွေကအဲအဲ့လိုမျိုးလေးတွေကိုဟိုကြွေရမှာရှိတယ်ဗျာပြီးတော့မြောက်ရီမျိုးမှာဟိုကားနဲ့ပတ်တယ်ဆိုတော့လည်းဟိုအာယုံလွဲပြောင်းမှုတစ်ခုအနေနဲ့ပတ်ပြထားလိုက်တယ်အဲ့လိုမျိုးအဲ့တော့ကျွန်တော်ကအဲ့ဒါအကြောင်းမလို့တကယ်တိုက်နေတဲ့ညီကိုတွေရှိတယ်တကယ်စစ်တိုက်နေတဲ့အဖွဲ့တွေရှိတယ်သူတို့ကိုယ်တိုင်မြောက်ရီမျိုးပေါ်မှာတက်ပြီးတော့မှအလံကိုဒီလိုဟတ်တယ်လို့ထောင်တော့မှယုံကြံအောင်ယုံနဲ့ကျွန်တော်လည်းဒီအကြောင်းကိုပြောဖို့အတွက်ရှေ့တန်းကိုပဲကျွန်တော်လာတယ်ရှေ့တန်းကိုပဲကျွန်တော်လာတယ်ဒါကျွန်တော်နေနေရတယ်ကျွန်တော်ရှေ့တန်းကပဲစကားပြောတော့မယ်ရှေ့တန်းကပဲစကားပြောတော့မယ်ဘာဖြစ်လို့လဲဆိုတော့အတူတူတိုက်ရမှာလीအတူတူကြိတ်ရမှာလीနော်အတူတူတိုက်ရမှာအတူတူကြိတ်ရမှာအဲ့တော့ညရီမျိုးရဲ့တကယ်တိုက်နေတဲ့လူတွေရဲ့သတင်းတွေကဖုံးသွားတဲ့အခါကျတော့ကျွန်တော်တို့ပြောပြပါတယ်ဒီ2.5လीနှစ်ခွန်ငါကိစ္စနှစ်ခွန်ငါရတယ်လို့ထိုင်းတဲ့မှာလည်းကြေညာတယ်အဲ့လောက်ပဲမြောက်ရီမျိုးစိုးအောက်ဆိုတော့ကျွန်တော်မပြောခဲ့ဘူးသတိထားပါအဲ့ချက်လက်တွေเนาะအဲ့တော့တကယ်ကျွန်တော်တို့မြေပြင်လက်တွေ့ကိုသွားလိုက်ခါကြတော့လက်ကျွန်တော်တို့ကိုယ်တိုင်အဲ့ဒီအမတ်တက်တံတားကိုအကြိမ်ပေါင်း10ခေါက်မနေဘူးကျွန်တော်တို့သေချာသုံးသပ်ပြီးသွားပြီပြင်အမတ်နှစ်တံတားကိုလည်းကျွန်တော်တို့သေသေချာချာသုံးသပ်ပြီးသွားပြီเนาะစာနဲ့ရေးတင်တဲ့ဟောအားမရလို့ကျွန်တော်တို့ကိုယ်တိုင်သွားပြီးသွားပြီနော်အဲ့တော့ရွှေကုတ်ကိုလည်းကျွန်တော်တို့သွားပြီးတော့မှလေးလာပြီးသွားပြီရွှေကုတ်ကတော့သူ့ဒီအဲ့မှာသူတို့အတွင်းထဲမှာအဲအင်ယာဒီတော်မှတီဆောက်နေသေးတယ်လက်ပတ်နေတော့မယ်နော်လုပ်ငန်းကြီးလက်ပတ်နေတော့မယ်အထဲထဲမှာအကုန်လုံးကလက်ပတ်နေတော့မယ်လက်ပတ်နေတော့မယ်ဆိုတော့မရှင်းမရှင်းဖြစ်နေတယ်အဲ့တော့ဟိုဘလို့လဲပေါ့နော်ဘလို့လဲဘာလဲပေါ့အဲအဲ့ဒါမျိုးပြီးတော့မှ2.5ကအလံပြူထောင်းနေဆိုလို့ရှိရင်စကားစားနဲ့ပတ်သက်တဲ့တန်ရင်းတွေကအကုန်နောက်ဆုံးရပြီပြီးရင်မြောက်လီမျိုးအမတ်တရားတိတ်ကနေစပြီးတော့မှတော်လန်ကြီးပတ်တော်သူပတ်တော်သားတွေကမြောက်လီမျိုးတဲ့ကိုဝင်လာခွင့်ရပါပြီဆိုတဲ့အရာတွေလည်းဖြစ်လာရမယ်အဲ့ဒီအခွင့်အရေးလုံးဝမပေးထားအောင်အဲ့ဒီမှာကလေးကကျွန်တော်တို့ကတော်တော်စိုးရင်သွားတာဟိုမြေပြင်မှာရှိနေတဲ့တိုက်နေတဲ့ကလေးတွေအတွက်လည်းစိုးရင်တယ်နော်အဖွဲ့စည်းတွေကဘလို့မျိုးအညှိညှိနှိုင်းမှုတွေလုပ်ထားတယ်လဲဆိုတာဒါကျွန်တော်တို့တော်တော်လေးဆိုဒါပေမဲ့ကျွန်တော်တို့အဓိကစိုးရင်တာတကယ်တိုက်နေတဲ့ညီကိုတွေအတွက်ကိုစိုးရင်တာအရှိမတိုက်နေတဲ့ညီကိုတွေအတွက်ကိုစိုးရင်တာအဲ့တော့ကြာကျွန်တော်တို့ကတစ်ခုပဲကျွန်တော်တို့ကပြန်ချုပ်လိုက်တယ်မြောက်ရီမျိုးမှာကားနဲ့ပတ်ပြတဲ့အဖွဲ့ကိုကျွန်တော်တို့ကလုံးဝစိတ်မဖြစ်ဘူးအဘယ်အဖွဲ့ပဲဖြစ်ဖြစ်ပေါ့နော်စိတ်တော့မစိုးနဲ့ရှင်နှဲမှာတကယ်တိုက်နေတဲ့အဖွဲ့ကသူတို့ကိုယ်တိုင်
ညရီမြို့ပေါ်မှာလာပြီးတော့မှကျွန်တော်တို့ကင်းပြင်းနဲ့ကောက်သူလေးအလံထောင်းနာရဲ့เนาะပြီးတော့ရှင် PDF အလံထောင်းနာရဲ့ပြီးတော့တိုက်ပွဲတစ်ခုတိုက်ပြီဆိုရင်ပူပေါင်းမဟာမိတ်အဖွဲ့တွေရှိတယ်ပူပေါင်းမဟာမိတ်အဖွဲ့တွေရဲ့အလံကိုညရီမြို့မှာတရဝင်ထောင်းမှကျွန်တော်တို့ရုံလို့ရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အဲ့အမှတ်တတားမှာအဲ့လိုမျိုးပေါ့เนาะကင်းပြင်းနဲ့ကောက်သူလေးအလံအမှတ်တတားမှာထောင်းရမယ်ပြီးလို့ရှင် PDF အလံထောင်းရမယ်ပြီးလို့ရှင်ပူပေါင်းအဖွဲ့ရဲ့အလံတွေကိုအဲ့လိုတရားဝင်ထောင်းတော့မှသာလေညရီမျိုးကစေးဖြစ်မှာဖြစ်ပါတယ်မဟုတ်ရင်ကျွန်တော်တို့ကအယောအစားတွေရှိတယ်နော်အယောအစားတွေရှိတယ်ညရီမျိုးကိုဒီချိန်မှာသူ့ပိုင်းနဲ့ငါပိုင်းနဲ့သူ့ပိုင်းနဲ့ငါပိုင်းနဲ့ဆိုပြီးတော့မှသွားပြီးတော့မှပြောလို့မရဘူးနော်သူ့ပိုင်းနဲ့ငါပိုင်းနဲ့သူ့ပိုင်းနဲ့ငါပိုင်းနဲ့ကျွန်တော်တို့ပြောလို့မရအောင်အရင်ဆုံးစစ်ခွေးမောင်းထုတ်ရမှာဖြစ်တယ်စစ်ခွေးကိုကျွန်တော်တို့ကညီသူညီမမောင်းထုတ်ပြီးတော့မှပြန်လဲပြီးတော့မှတရားဝင်ကျွန်တော်တို့အဖွဲ့အစည်းအတီးတီးကကော်မတီပြန်ထိုင်ပြီးတော့မှပြန်လဲပြီးအုပ်ချုပ်ရေးစနစ်တွေကိုပြန်လဲပြီးတော့မှလုပ်ရမယ့်ကိစ္စတွေရှိတယ်အဲ့တော့ဒီချိန်မှာကျွန်တော်စစ်ခွေးကင်းစင်ဖို့အတွက်ကအားလုံးပူးပေါင်းရမှာဖြစ်တယ်အခုကဟိုကျွန်တော်တို့စောချစ်သူနာမည်ထွက်လိုက်ကိုလူနာမည်ထွက်လိုက်ဒီလူနာမည်ထွက်လိုက်အောက်ကတိုက်နေရတဲ့ကလေးတွေကသခေါစကဖြစ်တယ်အာယုံကပြောင်းသွားတယ်အဲ့တော့ကျွန်တော်ပြောပြချင်တာတကစောချစ်သူကလည်းနော်ဒီကျွန်တော်ဘူစောချစ်သူကလည်းကျွန်တော်ဟိုပြောချင်တာတကူကစကားစားနဲ့လမ်းခွဲတယ်ဆိုလို့ရှိရင်ညောင်ရီအမှတ်တက်မှာရှိနေတဲ့စကားစားဝန်ထမ်းတွေကိုလုံးဝလုံခြုံရေးမယူပေးပါနဲ့ကျွန်တော်ပြောချင်တာအဲ့တစ်ချက်ပဲနော်ဆိုတော့ဒါကပူးမင်းလင်းလင်းတော့ကျွန်တော်ပြောပြတာလीနော်ဘူစောကြီးသူကလည်းအကြမ်းမဲ့စစ်ကောင်စီနဲ့လမ်းတရဝင်ခွဲတယ်ဆိုလို့ရှိရင်မြေပြင်မှာမြေပြင်လုံးဆောင်မှုတွေကတတ်သေးအခုကမြေပြင်မှာဒီအမှတ်တက်မှာရှိနေတဲ့ဒီစကားစားဝန်ထမ်းတွေကိုစောချစ်သူရဲ့အဖွဲ့တွေကအကုန်လုံးကလုံခြုံရေးယူထားပေးတယ်။လုံခြုံယူထားပေးတယ်။အဲ့တော့ online ပေါ်မှာကပြတ်ပါပြီเนาะလုံးဝလမ်းခွဲပါပြီ။ဒါပေမဲ့မြေပြင်မှာကလုံခြုံရေးယူထားပေးထားတယ်ဆိုတော့အဆင်မပြေဘူးလीเนาะကျွန်တော်တို့ပြောပြချင်တာတခုကပြီးတော့မှစကားစားနဲ့လမ်းခွဲပြီဆိုလို့ရှိရင်ကျွန်တော်တို့ကင်းပြည်နယ်မှာရှိနေတဲ့အဖွဲ့အစည်းတွေအားလုံးနဲ့ပူးပေါင်းရမယ်။အားလုံးအတူတကွာကျွန်တော်တို့ဒါတိုက်ပွဲကိုတိုက်ရမယ်။ပေါ်ဆောင်ရမယ်။အဲ့လိုမျိုးအနေထားကိုကျွန်တော်တို့သွားရမှာဖြစ်တယ်လေအခုကမသေးခွဲဥဖြစ်နေတယ်အဲ့တော့ရှင်းနဲ့တခွင်လောက်ပဲကျွန်တော်တို့တွေကဒီကိစ္စကိုသိရမှာမဟုတ်ပဲနဲ့ကျွန်တော်တို့ဒါဒီလိုမျိုးကိစ္စတွေကပြည်သားတွေနဲ့ကျွန်တော်တို့သွားနေရတာဖြစ်တဲ့အတွက်ကြောင့်ပြည်သားတွေကိုလည်းသိခွင့်ပေးဖို့အတွက်လိုအပ်ပါတယ်အခုကဘာလဲဆိုကျွန်တော်တို့သုံးသက်ချက်တခုကိုကျွန်တော်တို့သုံးသက်ချက်တာတခုရွှေကိုကိုထိမအောင်စကားစားလည်းစိုးရင်လည်းစောချစ်သူကလည်းစိုးရင်နေတဲ့အနေထားမျိုးဒါကျွန်တော်တွေ့ရတယ်ဗျာနော်ရွှေကိုကိုထိသွားမအောင်လေနော်ရွှေကိုကိုကြီးထိသွားမအောင်ဒါစောချစ်သူကလည်းစိုးရင်နေတဲ့အနေအထားရှိတယ်။စကားစားဘက်ကလည်းစိုးရင်နေတဲ့အနေအထားရှိတယ်။ဘာဖြစ်လို့လဲဆိုတော့စစ်ပြူဟာအရာ तू ကလာပြီးဘုံကျင်းရွှေကုတ်ကိုလုံးဝမကျေဘူး။ရွှေကုတ်ကိုလုံးဝမကျေဘူး။နော်။လုံးဝ तू ကစကားစားနဲ့စောချစ်သူနဲ့လမ်းခွဲတော့ညာလည်းပဲစောချစ်သူကိုစကားစားအရန်ချစ်တာ။အရန် तू ကတံမိုးထားတာကိုဒါကြောင့်တွေ့ရတယ်။နော်။အဲ့တော့ရှုကုတ်ကိုသူလုံးဝဘုံမကျဲဘူးဘယ်အောင်သူဘုံကျဲလဲဆိုတဲ့အခါကျတော့ဒီဟိုပြည်သူလူလူရှိတဲ့နေရာတွေပေါ့နော်အခုမြောက်ရီမြို့မှာအခုတွေ့လို့ရပါတယ်မိဘညီကွန်ပေါင်းများပြည်သူလူလူရှိတဲ့နေရာတွေအဲ့ဒီနေရာတွေကိုစကားစားဘက်ကနေပြောမှဘုံနေကျဲသွားတယ်နောက်ပြည်သူလူလူသွားလာရေးစခန်းနေဒီနေရာတွေကိုစကားစားဘက်ကဘုံလာကျဲသွားတယ်အဲ့ဒါတွေကလုံးဝမလုံးသိဘူးအဲ့ဒါအယမ်းမရိုင်းတယ်အဲ့ဒါပြည်သူလူလူကိုစော်ကားတာညောင်ရီမျိုးသူမျိုးသားတွေကိုလိန်တာညာတာအဲ့လိုမျိုးမလုပ်ပါနဲ့ပြီးတော့ခြေတန်းမြေပြင်မှာရှိနေတဲ့ကင်းပြင်းနဲ့မှာတကယ်တိုက်နေတဲ့အဖွဲစည်းအသီးသီးရှိတယ်အဲ့ဒီတိုက်နေတဲ့အဖွဲစည်းအသီးသီးကိုလိန်တာညာတာဖြစ်တယ်မလုပ်ပါနဲ့အဲ့ဒါတွေကမလုပ်တဲ့မလုပ်တိုက်တဲ့အရာတွေဖြစ်ပါတယ်နော်အဲ့တော့တကယ်တိုက်နေတဲ့အဖွဲတွေကိုကျွန်တော်တို့ကအခုဆွဲထုတ်ပေးသွားပါမယ်အကောင်လုံးဆွဲထုတ်ပေးသွားမယ်ပြည်သူလူထုကအဲ့ဒီအရာတွေပေါ်မှာ sporting လိုက်ပေးပါနော်လိုက်ပေးပါနော်အဲ့ဒါတွေကိုကျွန်တော်အကုန်လုံးဆွဲထုတ်ပေးသွားပါမယ်။စုံမြညံ့ချပြီးသွားပြီးပြီ။ဘာဖြစ်လို့လဲဆိုတော့တရင်ဖုံးတဲ့မင်းဆောင်လို့တခွေမှစကားစကားတွေလာတယ်ဗျာအများကြီးပဲ။အတားအဆီးမရှိဘူးဝင်ထွက်ခွင့်အကုန်ပေးထားတာ။ဘလို့အကန့်နေအယောအစားလုပ်ထားလည်းမသိဘူး။ပြင်တချို့တော့ကားတွေဆိုရင်နေပြီးတော့ကားတောင်ပါသေးတယ်။မင်းဆောင်မှလာတာ။နေပြီးတော့ကားပါတယ်ရန်ကုန်ကားပါတယ်။နော်။စကားစနဲ့ပတ်သက်တဲ့ line အဲ့ဒီကားတွေအကုန်လုံးလာတယ်။ကျွန်တော်အဲ့ဒါပြောချင်လို့ကျွန်တော်အောင့်ထားတာအခုတော့ဒါကျွန်တော်ပြောပါပြီ။နော်မနေ့ကလည်းတော့ကျွန်တော်လိုင်းရမှာအားတဲ့အတွက်ကြောင့်နော်အဲ့တော့ဟိုမှာအရှိမတိုက်ပွဲရမှာတိုက်ပေးနေတဲ့သူတွေကတိုက်တယ်။နော်လူငယ်တွေကအသေးတိုက်တာအသေးချတာ
စကားစားဘုံကျဲလို့တချို့သောလူငယ်တွေအသားစားတော့ရှာမရဘူးအဲ့လိုကိုပေးဆက်ပြီးတော့မှတိုက်နေတဲ့ကလေးတွေဘာနာမည်မှမထွက်ဘူးဘာနာမည်မှမထွက်ဘူးဒီမှာလဲဒီမှာကြည့်လက်ပြတ်သွားတယ်ဘာနာမည်မှမထွက်ဘူးဟိုမှာကုန်းပေါ်မှာရှိသေးတယ်စကားစားခဏလေးမုံမုံခဏလေးအဲ့မလုံးနဲ့လေဒုက္ခပဲအဲ့တော့ဟိုမှာဟိုမှာလဲစကားစားလေးနဲ့ဘုံကျဲလို့အသားတွေတစစီပြန်ကောင်းလို့မရအောင်ဖြစ်သွားတဲ့ကလေးတွေရှိရဲ့အဲ့မှာအုတ်ခဲလေးတွေပုံပြီးတော့မှအခုဒါကျွန်တော်တို့ထားတာပေးထားတယ်ဒီကလေးတွေရဲ့သတင်းတွေကအကုန်ဖုံးတယ်အဲ့တော့ပုံနေကတက်လာတဲ့အရာတွေကတကယ်တိုက်ပွဲမှာယူးယူးချွန်ချွန်တိုက်နေတဲ့ကလေးတွေရဲ့ပုံရိပ်တွေကပျောက်ကုန်ရောတကယ်လှုပ်ပေးနေတဲ့ကလေးတွေရဲ့ပုံရိပ်တွေကပောက်ရောတိုင်ပွင့်ကအရှိမကင်းတော်လိုင်းသမားတွေရှိတယ်တကယ်တိုက်ပေးနေတဲ့ကင်းတော်လိုင်းသမားတွေအရန်ရိုးရှင်းတာ Facebook မသုံးဘူး TikTok လုံးဝမသုံးဘူးသုံးမသုံးတာသုံးမသုံးတတ်တာညီမစကားတော့မှအခုကြည့်ကျွန်တော်တို့ဒီလိုမျိုး translate နဲ့အဲ့လိုမျိုးတခုတော့ခံလိုက်ရတယ်အဲ့လိုမျိုးတကယ်ကိုတိုက်ပေးနေတဲ့အရန်ရိုးသားတဲ့ကင်းတော်လိုင်းသမားကြီးတွေရှိတယ်တကယ်နှစ်ပေါင်းအစိတ်30 40 50အဲ့လိုမျိုးသတင်းတွေကဖုံးသွားတယ်လင်းဘုံကျဲလို့အသားတစားစီဖြစ်သွားတဲ့ကလေးတွေရဲ့သတင်းတွေဖုံးသွားတယ်ဘာသတင်းတွေတက်လာလဲဆိုတော့မြောက်ပြည်မြို့ပေါ်မှာကားပတ်တယ်ဆိုတဲ့သတင်းတွေတက်လာတယ်ဟုတ်သလားဆိုပြီးတော့မှကြီးလိုက်တဲ့အခါကျတော့လေချိုးမိုင်းမိုင်းပြသွားတဲ့အကွက်တွေပဲအဲ့တော့ကျွန်တော်တို့ကမြောက်ပြည်မြို့တကယ်ရတယ်မရဘူးဆိုလို့ချင်းအဲ့ဒီမြောက်ပြည်အမတ်1ပေါ့နော်မြောက်ပြည်တဒါအမတ်1မြောက်ပြည်အမတ်တဒါ1အဲ့ဒီမှာရှိနေတဲ့စကားစဝန်ထမ်းတွေက KNU လက်အောက်ခံတွေတဲကနေပြီးတော့မှအပြောင်းအလဲတွေကိုတရားဝင်ဖြစ်ရတော့မယ်။ပြီးရင်တွန်လိုင်းရေးဘတ်တော်သူဘတ်တော်သားတွေကဝင်လာလို့ရပြီဆိုတဲ့အရာတွေဖြစ်လာရတော့မယ်။အဲ့လိုမျိုးဝင်လာလို့မရတဲ့အနေအထားဖြစ်နေတာအခုကတွန်လိုင်းရေးဘတ်တော်သူဘတ်တော်သားတွေသွားလို့ရှိရင်လေစကားစဘက်ကဒလန်တွေအားလုံးကအဲ့ဒီဟိုဘယ်လိုလဲအဲ့ဒီမြောက်ပြည်အမှတ်တဲတဒါနာမှာအကုန်လုံးကကင်းဆောင်ပြီးတရင်ပုတ်နေတာအဲ့ဒါကြောင့်စကားစားတွေဘက်ကကင်းဆောင်ပြီးတော့မှတရင်ပို့တဲ့ဟိုတရားစာကျွန်တော်ရိုက်ပြပြီးတော့မှမိုင်းဒီမှတင်ပေးလိုက်စကားစားစစ်ကွေးဒလန်တွေကမဲဆောက်ဘဲနေရဘဲနေရဘဲနေရဒီမှာဘလို့ရှိတယ်လဲဆိုတဲ့အရာကြီးကျွန်တော်အကုန်လုံးဖော်ပြပေးခဲ့တာမပေါ့နဲ့နော်မပေါ့နဲ့ကျွန်တော်တကယ်လောက်ရမှာဖြစ်ပါတယ်ခင်ဗျားတို့ဘက်ကအရဲဝတ်တွေလဲထားလဲကျွန်တော်တို့သဘောပေါက်ပါတယ်နော်သဘောပေါက်ပါအဲ့ကြောင့်မပေါ့နဲ့ကျွန်တော်တို့အခုအားကြောင့်တိုက်ပွဲပဲတိုက်ပွဲတိုက်မယ်စကားဆိုင်ရဲ့စခန်းကိုအခုဖြိုမယ်စကားဆိုင်ရဲ့ဟက်စကီကွင်းရှိတဲ့စခန်းတစ်ခုကိုကျွန်တော်ဖြိုမယ်ပြည်သူတွေအားလုံးဝင်ရံပေးပါဘတ်3,300လိုအပ်တယ်တိုက်ပွဲတွေကလည်းပဲကျွန်တော်စကားပြောတော့အဲ့ဒီနားလေးမှာကျွန်တော်ဝေ့လေကြောင်ပတ်တော့ကျွန်တော်အဆင်မပြေတော့အပြေသက်ဆိုင်ရာအဖွဲ့အစည်းတွေအားလုံးကဒီကိစ္စတွေပြီးသွားပြီဆိုလို့ရှိရင်တရားဝင်ကြေညာချက်တရေစာရှင်းလင်းပွဲတိုက်ပွဲဖြစ်တဲ့နေရာနေတောက်လျှောက်လုပ်ပေးလိမ့်မယ်အဲ့လိုမျိုးအရာသားနဲ့လာလိုက်ပြီပြီးရင်လက်နက်ကိုဘယ်လိုမျိုးပြန်လဲထိန်းချုပ်ပါရဲဆိုတဲ့အကြောင်းပြီးတော့ဘယ်လိုမျိုးတရားဝင်အဖွဲ့အစည်းတွေကနေကင်တွယ်ပါရဲမယ်ဆိုတဲ့အကြောင်းတွေအကုန်လုံးလာမယ်ခိုးကြောင်ခိုးပဲတိုက်စီရမလို့တိုက်ပွဲကိုတိုက်တော့တော့ပြည်သူလူထုကိုအတိပေးတယ်တိုက်ပြီးသွားလို့ရှိရင်ချက်ပြောက်ငက်ပြောက်ပျောက်သွားတဲ့အရာတွေလက်နက်ကိစ္စမရှင်းလင်းတဲ့ကိစ္စတွေအများကြီးရှိတယ်အဲ့ဒါတွေအားစားကျွန်တော်တို့ရအားလုံးနောက်ပိုင်းကျလို့ရှိရင်ဒါတွေအားစားကျွန်တော်တို့တွေဝင်လင်းမြင်တာမှုရှိစွာနဲ့ကျွန်တော်ချပြလာပါတော့မယ်နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကတိုက်ပွဲတိုက်နေတာပြည်သူ့အတွက်တိုက်နေတာကြီးစားတော်လိုင်းတမမဖြစ်ဖို့အတွက်သတိထားရမယ်နောက်ပြီးတော့မှကျွန်တော်တို့တွေဒီကြီးစားဒီပွဲစားတွေမဖြစ်အောင်သတိထားရမယ်နောက်ကျွန်တော်တို့ကူညီတဲ့အရာတွေအားလုံးကပရိဒတ်တသက်ဖြစ်ရမယ်ပရိဒတ်တသက်ဖြစ်ရမယ်နော်ဘာကူညီတာလဲကိုကူညီလိုက်တဲ့အရာပရိဒတ်လမ်းကြောင်းပေါ်မှာပဲရှိရမယ်အခုကနောက်ပိုင်းမှာမယိုးသားမှုလေးတွေကပ်ပါလာတယ်အဲ့ဒီမယိုးသားမှုလေးတွေကအဲ့ဒီမယိုးသားမှုလေးတွေကြောင့်ကျွန်တော်အထက်မှာရှိနေတဲ့သက်ဆိုင်ရာအဖွဲ့အစည်းအသီးသီးကအလုပ်လုပ်ရတာအယံခတ်တယ်အဲ့လိုဖြစ်သွားတာဂျာလီထဲမှာဖြစ်နေတာပါအဲ့တော့သက်ဆိုင်ရာအဖွဲ့အစည်းတွေကအဲ့လိုမျိုးလေးမယိုးမသားမှုလေးတွေကျွန်တော်ဖျောက်ပေးဖို့အတွက်အင်မတန်လိုအပ်ပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်အဲ့တော့လူငယ်တွေမြေပြင်ကြီးဆင်းလာပြီဆက်သွားမယ်အခုစကားစရဲ့ main point ဖြစ်နေတဲ့အယံအဓိကကြတဲ့စခန်းတူကိုကျွန်တော်တို့တွေကြိတ်မယ် Husky Queen ရှိတယ်ပြန်ဟာစကီဝင်နေရာတွေကိုလည်းဒါကျွန်တော်တို့တော်တော်များများရပြီးသွားပြီဖြစ်တယ်။နောက်ဟိုဘက်မှာစကားစား viewer ကောင်းနှစ်ကောင်းလားဟုတ်လား။ဟ
那个，那个是的，哎，那个插票没？哎，那比如比如啊，文言笔吧，今年文言，今年文言，今年这，明年，就那个，弄着你妈呗，第四看没样没钱，他带你的十看票都交，他给借你的十看票都交，就那个弄着你嘛，他妈借你笔，他妈收你笔，他妈文言笔，他妈老笔，他妈古笔。จังหวะอะลุออมาเมียผู้ถ้าตะแกต่ายนี่ดาวตะแกเป้สั่นนี่ดาวทีมาจนมาแน่จังจนปะออมาสากาสาบักก็นี่ประมาณลีนเนี่ยบ้งล่ะเจ้ไล่ลูกผิดตัวได้กะลีลีดิโหมาอตาลีดิตะซาดิกောက်ပြီးတော့มาจนတို့ตะจูปี้ได้เนี่ยရှိတယ်အမိန်တော့မပြန်သေးဘူးဒီစခန်းရမှာအမိန်ပြန်မယ်စากาစာရဲ့စခန်းအပီအပြက်အကုန်ရတော့มาကျွန်တော်တို့ဒီတိုက်ပွဲมาจ่าซုံးသွားတယ်ညီငယ်တွေအားလုံးတော့ကိုအကုန်လုံးအမိန်ပြန်ပြီးတော့มาခန်းခန်းနနာជីជីကြည်ကြည်မြင်းမြင်းမြင်းနဲ့ကျွန်တော်တို့တွေဒီဂုံပြူဖို့အတွက်ကိုစုံပြည့်ကြချပေးထားပါတယ်နော်ချပေးထားပါတယ်အဲ့တော့မိဘညီကိုမောင်တို့မတွေအားလုံးဝင်းရံပေးဖို့အတွက်လိုအပ်တယ်အဲ့တော့ကရင်ပြည်နယ်မှာတိုက်နေတော့ညာလည်းပဲကရင်ပြည်နယ်ကိုဖက်ဖက်ပြည်တော်စုကြီးပေါ်ပေါက်စေဖို့အတွက်ဝိုင်းတွန်းပေးနေကြတာဖြစ်ပါတယ်ဝိုင်းကူညီပေးနေကြတာဖြစ်ပါတယ်အဲ့တော့ပရိဒတ်စိတ်တက်အပြည့်အဝနဲ့ကျွန်တော်တို့ပေါင်းပေးကြပါเนาะအဲ့တော့ဘတ်3သိန်းပေါ့เนาะ3,300ဝင်းကျင်လောက်ကျွန်တော်တို့ဝင်းရံပေးပါကူညီပေးပါတောက်ချောက်ကျွန်တော်တို့ပံ့ပိုးပေးတော့မှာဖြစ်ပါတယ်အခုလိုအပ်တဲ့အရာတွေကတော့ကျွန်တော်တို့ကြည်တွေလိုတယ်နောက်ပြမဒီကျွန်တော်တို့ short dive drone တွေလည်းလိုပါတယ်နောက်ပြမကျွန်တော်တို့ဒီ drone ကိစ္စလေးတွေလည်းဒါကျွန်တော်တို့စီမံမှုအတွက်ရှိတဲ့အတွက်ကြောင့်အဲ့ဒါကြောင့်ကျွန်တော်အဲ့မှာကျွန်တော်တို့သုံးရမယ့်အရေးပေါ်ပစ္စည်းတွေလိုပါတယ်ကျွန်တော်တခါလေးခေါ်ခိုင်းတာမှာပါအခု short dive drone တွေလည်းကျွန်တော်တို့ခေါ်စရာတွေရှိတယ် drone นี่แหละจ้ะเราขอเวลาရှိရတယ်တစ်ခါတည်းချခိုင်းပါအဲ့ဒါကြောင့်မလို့အဲ့တော့ကျွန်တော်3,300ဝင်းကျင်လောက်လိုအပ်ပါတယ်ပြီးတောက်ချောက်ကျွန်တော်အဲ့ဒီစခန်းမှာဘလောက်ငွေကြေးသုံးလိုက်တယ်လဲပြီးလို့ရှိရင်ဘလောက်ကြံတယ်လဲပြည်သူလူတို့အကုန်လုံးကျွန်တော်တို့အစီခံစားအကုန်လုံးပြန်ပြီးတော့มาရှင်းပြပေးသွားပါမယ်ခင်ဗျာเนาะအဲ့တော့ပြည်သူလူတွေဝင်းရံပေးပါကူညီပေးပါဒါကရင်ပြည်နယ်တဲကစကားစခြေကုပ်ယူထားတဲ့စခန်းဖြစ်နေတဲ့အတွက်ကြောင့်ပါအဓိက main point เนาะခန်းစီသူတို့ရိုက်တာဒီစခန်းဟုတ်တယ်မလားအဝေးနဲ့လိုက်တယ်အဝေးကနေလိုက်တယ်ဘယ်ဒီနေရာမှာဒီမှာမရိုက်တယ်ခန်းစီသူတို့ဂျင်းထဲထားတဲ့စကန်မိုက်ကယ်ဂျက်ဆင်ကတယ်မလားအေးအဲ့ဒီစကန်ကိုဖြိုးနေတာဝေးလိုက်တယ်ဟုတ်တယ်မလားခန်းစီသူတို့လေအေးမိုက်ကယ်ဂျက်ဆင်ကတဲ့စကန်အဲ့ဒီစကန်မှာအဲ့ဒီစကန်ကိုဖြိုးနေတာဖြစ်တဲ့အတွက်ကြောင့်အားလုံးဝင်းရံပေးပါကူညီပေးပါလို့ဒါကျွန်တော်နှိုးဆွချင်ပါတယ်နော်အားလုံးတကြံမှာတကြံမှာအားလုံးဒီပွဲလေးနှိုးလိုက်ကြရအောင်တကြံမှာနော်နှစ်တက်ကူလေးမှာပေါ့နော်နှစ်တက်ကူလေးမှာကင်ပီနယ်အတွက်လည်းဒါဒီစကန်လေးရပြီဆိုကင်ပီနယ်အတွက်လည်းအများကြီးဝမ်းသာခြင်းနေကြည်နူးခြင်းနေပျော်ရွှင်ခြင်းနေလည်းအများကြီးဖြစ်သွားလိမ့်မယ်နော်ဒီမှာပေးဆက်လိုက်ရတဲ့ဘုံနှန်းငယ်တို့လည်းဒါဝမ်းသာသွားလိမ့်မယ်အားလုံးတော့အဲ့တော့ကျွန်တော်တယောက်တသိန်းလာလူကြပါတကြမ်းမှာကျွန်တော်တို့ဒီလူမဲ့ညီကိုမောင်တို့မတွေအားလုံးအယောက်300မန်ရှင်းခေါ်တယ်တယောက်တသိန်းလာလူပါနော်အဲတယောက်တသိန်းလာလူပါမြန်မာပြည်ကလည်းလူလို့ရတယ်နောက်ပြီးတော့မှ USC ကလည်းလူလို့ရတယ်နောက်ပြီးတော့မှကျွန်တော်တို့အဲထိုင်းနိုင်ငံကလည်းလူလို့ရတယ်အဲနောက်ပြီးတော့မှကျွန်တော်တို့ကြိုက်တဲ့နေရာအသီးသီးကနေပြီးတော့မှလူပေးကြပါလို့ဒါကျွန်တော်ပြောပြချင်ပါတယ်ကျွန်တော်ကတော့ထပ်ပြီးတော့မှသွားမယ်နော်မနေ့ပြန်လဲဒါကျွန်တော်တောက်လျှောက်သွားမှာဖြစ်ပါတယ်အဲ့တော့မနေ့ပြန်လဲဒါကျွန်တော်တို့တောက်လျှောက်ရှင်းလင်းပွဲလေးတွေရှိပါသေးတယ်နော်အဲ့တော့တောက်လျှောက်ကျွန်တော်တို့လူပေးကြပါလှုပ်ပေးကြပါလို့ဒါကျွန်တော်တို့ပြောပြချင်ပါတယ်အစပွဲလေးဒီနားလေးမှာရှိပြပါလားဒီနောက်ကအော်ညံ့ရမရှိတော့နဲ့မနေ့ပြမှာတခုကျွန်တော်တို့အဲ့တော့မိဘညီကိုမောင်တို့မတွေအားလုံးကိုကျွန်တော်တို့ဟိုဖိတ်ခေါ်ပါတယ်အဲ့တော့အတူတူတိုက်ကြမယ်အဲ့တော့ကျွန်တော်တို့ကတိုက်ပွဲကိုတိုက်တဲ့အခါမှာကျွန်တော်တို့ကြီးပဲကျွန်တော်တို့ပဲတိုက်ရမယ်ပြည်သူလူနေခဲ့ဆိုတဲ့အနေအထားမျိုးမထားပါဘူးပြည်သူလူလည်းအတူတူတိုက်ရမယ်စိတ်တက်နဲ့တိုက်ရမယ်ညာနာနဲ့တိုက်ရမယ်ကုနိုင်တဲ့ဘက်ကနေကုနိုင်တဲ့အနေအထားနေပြီးတော့မှဝိုင်းဝန်းပြီးတော့မှတိုက်ပွဲပါအဲ့တော့တိုက်ပွဲတိုက်တယ်ပြည်သူလူတို့နောက်မှခြံခဲ့တဲ့ပုံစံမျိုးကျွန်တော်မသွားပါဘူးတခါတည်းဖိတ်ခေါ်ပါတယ်အတူတူတိုက်မယ်အတူတူဝမ်းနဲ့လည်းအတူတူကြေကွင်းနဲ့လည်းအတူတူအောင်မြင်လည်းအတူတူနော်ဒါပဲရေမတမိတက်အဲကျွန်တော်တို့အတူတူကတာလူညီမြနော်အဲ့တော့ကိုရှေ့ကလည်းမသွားနဲ့ကိုနောက်ကလည်းမလိုက်နဲ့အတူတူကျွန်တော်တို့တွေဒီလှုပ်သွားကြမယ်ဟုတ်ပြီလားအားလုံး welcome ဖိတ်ခေါ်တယ်အဲ့တော့ရှေ့လျှောက်ကတော့ကျွန်တော်ဒီပုံစံမှာကျွန်တော်တောက်လျှောက်သွားအောင်ဖြစ်ပါတယ်အဲ့တော့ acid really life တွေသွားရင်းနဲ့ကျွန်တော်ရှေ့မှာမြန်မြန်လေးကျွန်တော်တို့ကြိုးစားပေးပါ။ဘာဖြစ်လို့လဲဆိုတော့ရှေ့မှာကျွန်တော်တို့ပကူးကြံသေးတယ်။ပကူးဘက်တွေလည်းဒါကျွန်တော်တို့သွားရမှာကြံသေးတယ်။နောက်ပြီးတော့မှတောင်ချောင်းအဲ့ဒီဘက်ကနေရန်ကုန်ဘက်ကိုလည်းကူးစရာတွေလည်းကြံသေးတယ်။အဲ့
တော့ဒီစကန်နေကိုကျွန်တော်ရှင်းသွားမယ်တွားရင်နဲ့ခီးတွားရင်နဲ့ပေါ့နော်ခီးတွားရင်နဲ့ဒီကိစ္စတွေကိုကျွန်တော်ရှင်းသွားမယ်အဲ့တော့ဒီစကန်ရှင်းပြီးသွားပြီနောက်တဲ့စကန်ထပ်ရှင်းမယ်ပြီးသွားပြီဟေ့လူကြီးတွေလက်ထက်မှာအကောင်လုံးတက်ရံမှုကျွန်တော်အပ်ပြီးပြီဟေ့ကျွန်တော်တို့ဟိုဘက်မှာပကိုးတွေဆက်ပြီးတော့မှခြိတက်ပြရအောင်မှာဖြစ်ပါတယ်နောက်ကျွန်တော်တော်လိုင်းအဖွဲသူဖွဲသားတွေကိုကူညီပေးရကူရအောင်မဲ့အကိစ္စတွေအများကြံမှသေးတယ်အဲ့တော့ကျွန်တော်မြန်မြန်လေးပေါ့နော်အကောင်လုံးဝင်ရပေးပါကူညီပေးပါအားလုံးကူညီပေးမှဖြစ်မှာဖြစ်ပါတယ်။နော်အားလုံးဝင်ရပေးပါအားလုံးကူညီပေးပါ။နော်မိုးအောင်ပြောတော့အားလုံးဖိတ်ခေါ်တယ်။နော်အားလုံးအယောက်3000ရှိတယ်။နော်အားလုံး3000ရှိတယ်။နော်အဲ့တော့အဲကျွန်တော်တို့ဒီပြည်ပမှာရှိနေတဲ့အဖွဲ့အစည်းအသီးသီးကလည်းအာအင်တိုင်းအားတိုင်းနဲ့ကူညီမယ်ဆိုလို့ရှင်လဲ welcome ကျူးဆိုပါတယ်လို့နော်ကျွန်တော်တို့အဖွဲ့အစည်းအသီးသီးကကူညီပေးပါ။အယောက်3000ရှိတယ်ဗျာ။အယောက်3000နဲ့တယောက်3000လာလူအယောက် 3000 ရှိတယ်တယောက်3000လာလူကားပြီးကျွန်တော်တို့တွေဒီဒီစခန်းကိုတင်လို့ရတယ်စခန်းပေါင်းကျွန်တော်တို့3လေးခုတောက်လျှောက်ကျွန်တော်ဖြတ်ချသွားလို့ရတယ်ဒီမှာ 2.9k ရှိရပေါ့အယောက်3000တောင်ရှိတယ်တယောက်3000ကျွန်တော်တို့ TikTok Messenger မှာလမ်းလူလမ်းလူဒါကကျွန်တော်တို့ပွဲသိန်းကိုတောက်လျှောက်ရှင်းထုတ်နေတာလမ်းလူအဲ့လိုလမ်းလူလို့ရှိရင်ကားပြီးကျွန်တော်တို့တင်လို့ရတယ်เนาะကားပြီးကျွန်တော်တို့တင်လို့ရတယ်အဲကျွန်တော်ဒီနေ့တညလုံးအလုပ်လုပ်မယ်တဲ့ဒီ Page ရဲ့ Messenger မှာတညလုံးအလုပ်လုပ်မယ်လမ်းလူပေးပါပြည်တွင်းပြည်ပပြည်တွင်းပြည်ပပြည်တွင်းပြည်ပထိုင်းနိုင်ငံမလေးရှားအကုန်မန်းရှင်းခေါ်တယ်စင်ကာပူအကုန်မန်းရှင်းခေါ်တယ်เนาะစင်ကာပူလည်းကျွန်တော်တို့မန်းရှင်းခေါ်တယ်မလေးရှားလည်းကျွန်တော်တို့မန်းရှင်းခေါ်တယ်အာကျွန်တော်တို့ထိုင်းနိုင်ငံလည်းကျွန်တော်တို့မန်းရှင်းခေါ်တယ်မြန်မာပြည်မှာရှိနေတဲ့ကချင်ကယားကင်းချင်းဗမာမော်ရခိုင်ရှမ်းအကုန်လုံးကျွန်တော်မန်းရှင်းခေါ်တယ်ဝိုင်းဝန်းပြီးတော့မှကူညီပေးပါเนาะဝိုင်းဝန်းပြီးတော့ကူညီပေးပါနောက်ဒီစကားဒီစကားစကားဘုံနေတော်တော်ထောင်ထားတဲ့စကားဖြစ်တယ်เนาะအဲ့တော့ခြံစည်းကို3ဆင့်ကားထားတယ်အဲ့ဒီအရာတွေကိုကျွန်တော်တို့ဒီဖြိုပြက်ရမှာဖြစ်ပါတယ်2ဆင့်လောက်တော့တဝက်ကြော်ကြော်လောက်ကျွန်တော်တို့ဒီဖြိုထားတယ်အဲ့တော့တို့ရဲ့အကောင့်ကြီးဖြစ်တဲ့စကားကိုကျွန်တော်တို့ဆက်ဖြိုမယ်မရရတဲ့နီးနဲ့ဖြိုမယ်နော်မရရတဲ့နီးနဲ့အခုကျွန်တော်တို့ဖြိုမယ်အဲ drone အဖွဲ့တွေလက်ဒါကျွန်တော်တို့ဒီခေါ်ရမှာဖြစ်ပါတယ်နောက်ကျန်တဲ့အဖွဲ့စီတွန်လိုင်းဘတ်တော်သူဘတ်တော်သားတွေလက်ဒါကျွန်တော်ကြိတ်မှာဖြစ်ပါတယ်မရရတဲ့နီးနဲ့ကျွန်တော်လုံးမှာဖြစ်ပါတယ်ဒီကောင်တွေအားလုံးမရရတဲ့နီးနဲ့ဆော်ရမှာဖြစ်ပါတယ်အဲ့တော့တိုက်ပွဲကိုအတူတူတိုက်ကြမယ်အတူတူအောင်ပွဲခံကြမယ်အတူတူကျွန်တော်တို့ဒီခံစားကြမယ်เนาะမြို့ပြမှာယူရနေတဲ့အဆင့်ကိုကျွန်တော်တို့ဒီနေ့ကနေစပြီးတော့မှဖြုတ်လိုက်ပါပြီကြောသားရင်သာမခွဲခြားအားလုံးအတူတူကတိုက်ကြမယ်เนาะအတူတူကတိုက်ကြမယ်ကျွန်တော်တို့ဒီခီးသွိုင်းနဲ့သတင်းကောင်းလေးတခုတော့ပြောပြချင်ပါတယ်ကဏီအတွက်ကိုကျွန်တော်တို့သိန်း90ပို့နိုင်ခဲ့ပြီဖြစ်ပါတယ်เนาะခီးသွိုင်းနဲ့ကျွန်တော်တို့သိန်း90ပို့နိုင်ခဲ့ပြီဖြစ်ပါတယ်โอเคပါအဲ့တော့ခီးသွိုင်းနဲ့ကဏီမှာတိုက်ပွဲမှာကျွန်တော်တို့ကြဆုံသွားကြတဲ့ညီငယ်တွေရှိတယ်သူတို့တွေအတွက်ကိုကျွန်တော်တို့ပြန်လဲပြီးတော့မှထူထောင်ဖို့အတွက်ပြန်လဲပြီးတော့မှအလုပ်လုပ်ဖို့အတွက်ခီးသွိုင်းနဲ့ဒီခီးလေးကိုလိုင်းင်းနဲ့တူ390ကျွန်တော်တို့ပံ့ပိုးနိုင်ခဲ့ပြီဖြစ်ပါတယ်အဲ့ဒါကျွန်တော် my day မှာလည်းကျွန်တော်တင်ပေးခဲ့ပြီဖြစ်ပါတယ်နောက်ကျွန်တော်တို့ဒီမှာကြတော့ကျွန်တော်ပံ့ပိုးပေးနေတာ40တော့ကျော်ပါပြီ50တော့ကတ်နေတော့ပြီကျွန်တော်အဲ့ဒါကိုလည်းဒါကျွန်တော်တို့ဒီစကန်လေးကိုကျွန်တော်တိုက်နေနေကျွန်တော်အဲ့ကိစ္စလေးကိုလည်းဖြတ်ပေးပါမယ်ပြီးလို့ရှင်ပြည်သူလူထုတရားဝင်ပြန်ချပြပါတော်တော့ကျွန်တော်ခီးသွိုင်းနဲ့ကျွန်တော်တို့300ကြော်ပါပြီကျွန်တော်တို့လှူခဲ့တာ300ကြော်ပြီ300နဲ့30ဝင်းကျင်လောက်ကတ်နေပြီခီးလေးထွက်လာတာနော်ခီးလေးထွက်လာတာဒီ130ဝင်းကျင်လောက်ရှိတာပဲအခုတော့စကမ်းမှာဝင်သိမ်းတော့မထူးတော့ဘူးနော်မြောက်ရီနားမှာသွားသွားပြီးတော့မှထိုင်ဆောင်ရတာအာကျွန်တော်တို့ကဟိုအားမရတော့ဘူးအဲ့တော့ဝင်းကျိတ်ကြဆိုပြီးမှညီကိုမောင်တို့မနေအဲ့တော့ဝင်းသားလှူတခါတည်းကျွန်တော်တို့တွေဒီတခါတည်းကျိတ်ကြမယ်တခါတည်းရှင်းလင်းပွဲလှုပ်ချသွားဒီလိုရှင်လူကြီးတွေတက်ဆိုင်ရအဖွဲ့စည်းတွေသူတို့လာလိမ့်မယ်သူတို့ဘာသာသူတို့အခြေဆက်တွေနဲ့လာပြီးတော့မှလက်နက်ကိစ္စကိုဘယ်လိုလုပ်မလဲဒီစကန်ကိစ္စကိုဘယ်လိုကန်တွယ်မလဲဘယ်လိုလုပ်မလဲတို့ကင်ပီနယ်မှာအဖွဲ့အစည်းအသီးသီးရှိတယ်ပညာတတ်တွေအများကြီးရှိတယ်သူတို့လာလိမ့်မယ်ကျွန်တော်တို့ကိစ္စတွေကတိုက်ပြီးသွားလိုက်မယ်အကောလုံးရှင်းပြီးသွားလိုက်မယ်အကောလုံးအဲ့တော့ပြည်သူပြည်သားတွေအားလုံးကရင်လူမျိုးတွေဆိုရင်ပိုးတော်ပါဝင်သင့်တယ်ဗျာအကောလုံးအော်ဆလဆိုင်ပါဝင်ပေးပါအဆလဆိုင်အဆလဆိုင်အဆလဆိုင်ပါဝင်ပေးပါเนาะအားလုံးပါဝင်ပေးပါလို့ဒါကျွန်တော်ပြောပြချင်ပါတယ်เนาะမနေ့ပြမနေ့လည်းကျွန်တော် live ရှိမယ်เนาะဒီနေ့ညကလည်းအာဒီနေ့ညလည်းဒါကျွန်တော်တို့အချိန်ရတာနဲ့ကျွန်တော် live လုပ်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ဒီ live ကိုကြည့်နေတဲ့အချိန်တွင်းမှာပဲရခိုင်ပြည်မှာလည်းကျွန်တော်တို့ဒါတိုက်ပွဲရှိပါတယ်ရခိုင်ပြည်နယ်မှာလည်းဒါကျွန်တော်တို့ဒီ CEO ကိုဒါကျွန်တော်တို့ဖောက်ထွက်ပေးထားပါတယ်เนาะအဲ့တော့ဒီတိုက်ပွဲကိုကျွန်တော်ကြည့်နေတဲ့အချိန်တွင်းမှာပဲကျွန်တော်တို့ဒီရခိုင်ပြည်နယ်မှာလည်းဒါကျွန်တော်တို့တိုက်ပွဲရှိပါတယ်ဆိုတဲ့အကြောင်းစစ်ခွေးတွေကိုဗတ်ပေါင်းဆုံးပိတ်ဆို့ပေးထားပါတယ်ဆိုတဲ့အကြောင်းဒါကျွန်တော်တို့သတင်းကောင်းပပြစီမိဘကြီးကိုမောင်တို့မတို့ရေနော်အဲ့တော့ပကုတ်ကူဘက်မှာလည်းဒါကျွန်တော်တို့တိုက်ပွဲတွေရှိပါတယ်နော်
ပခုတ်ကူဘက်မှာလည်းတိုက်ပွဲတွေရှိပါတယ်နောက်ဘက်မှာဟိုဘက်မြောက်ပြည်ဘက်တွေဟိုဘက်ဒီကော့ကရစ်ဘက်တွေလည်းဒါကျွန်တော်တို့တိုက်ပွဲတွေနေရာအနှံ့ရှိပါတယ်အဲအဲ့ဒါမျိုးနောက်ပြီးတော့မှကျွန်တော်တို့ဒီအချိန်မှာကျွန်တော်တို့စကားစဘက်ကဇတ်တူသားစားတယ်ဆိုတော့တရင်နေနောက်ကိုလုံးဝမလိုက်ပါနဲ့အဲ့ဒါအာယုံလွဲတာပါစီရဲရဲ့ view ဟာရကျွန်တော်ပြောလိုက်မယ်စကားစနဲ့ပတ်သက်ပြီးကျွန်တော်တို့ရှင်းရမယ့်နေရာတနေရာပဲရှိတယ်အဲ့ဒါစစ်ခုံရုံနိုင်ငံတကာစစ်ခုံရုံအဲ့နေရာမှာပဲရှင်းရမှာအခုစကားစနဲ့ပတ်သက်တဲ့ဇတ်တူသားစားတာတွေလောက်တာတွေသူတို့အချင်းချင်းပြန်တရားဆွဲတာတွေအဲ့ဒီရဲ့တရင်နေအနောက်မှာမတရားပါနဲ့အဲ့ဒါတွေကကျွန်တော်တို့ဒီမြေပြင်မှာတိုက်တဲ့တရင်တွေကိုအကုန်ဖုံးသွားတယ်နော်အဲ့ဒါကျွန်တော်တို့တရင်နေတော်လိုင်းဘတ်တော်သူဘတ်တော်သားတွေဘက်ကတရင်နေရှယ်ပေးတဲ့ညီကောင်မောင်တို့မှတွေအားလုံးအထူးကျေးဇူးတင်တယ်ဒါပေမဲ့စစ်ဗျူဟာအသွင်ကိုပြောင်းလိုက်ပါအတွေးခေါ်တွေကိုစစ်ဗျူဟာအသွင်ပြင်ပြောင်းပေးစေခြင်းနဲ့စကားစဘက်ကဇတ်တူသားစားတဲ့ကိစ္စတွေအားလုံးကခဏတာတာယာမှုပျော်ရွှင်မှုဖြစ်တယ်နော်ခဏတာတာယာမှုပျော်ရွှင်မှုဖြစ်တယ်ပြီးတော့အဲ့ဒီတရင်နေကမမောချင်းပဲအဲ့ဒီတရင်နေကကျွန်တော်တို့တကယ်တိုက်နေတဲ့အဖွဲ့အစည်းတွေရဲ့ဒီတကယ်ချိန်နေတဲ့တရင်နေကိုဖုံးလွှမ်းစေတဲ့အတွက်ကြောင့်အဲ့ဒီအရာတွေကိုအဲ့ဒီနောက်တွေကိုလုံးဝမလိုက်ပါနဲ့လို့ဒါကျွန်တော်အနေနဲ့ဒါအကြံပေးခြင်းပါတယ်မိဘညီကိုမောင်တို့မတွေနော်ဘတ်တော်သူဘတ်တော်သားတွေအားလုံးအဲ့ဒါလေးတွေကိုကျွန်တော်တို့ရေနော်အော်ဂရုစိုက်ပေးစေခြင်းနဲ့လို့ဒါကျွန်တော်ပြောပြခြင်းပါတယ်အဲ့ဒါတွေကသတင်းဖုံးတာပါပြီးတော့အညီအဟောက်ဖြစ်စေတဲ့သတင်းတွေကိုလည်းရှောင်ပေးစေခြင်းပါတယ်အဲ့ဒီအညီအဟောက်ဖြစ်စေတဲ့သတင်းတွေကလည်းတော်လည်းဘတ်တော်သူဘတ်တော်သားတွေရဲ့မြေပြင်စခန်းတိုင်းတိုက်ပွဲသတင်းတွေကိုမှီးမိန်စေပါတယ်ဒီအချိန်မှာနံပါတ်1ကလည်းမြေပြင်စခန်းတိုင်းနံပါတ်2ကလည်းမြေပြင်စခန်းတိုင်းနံပါတ်3ကလည်းမြေပြင်စခန်းတိုင်းနံပါတ်4ကလည်းမြေပြင်စခန်းတိုင်းဖြစ်နေရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့စခန်းတိုင်းနဲ့ကာလန်ဖြစ်တဲ့အတွက်ကြောင့်စခန်းတိုင်းနဲ့အရာပဲကျွန်တော်တို့ကထမင်းစားလဲဒီစိတ်သွားလဲဒီစိတ်အိတ်လဲဒီစိတ်ဒီကိစ္စပဲကျွန်တော်တို့ကလုပ်ပြရတော့မှာဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံမှာမြန်မာပြည်သူပြည်သားအပေါင်း54သန်းရှိပါတယ်တော်လိုင်းဘတ်တော်သူဘတ်တော်သားအဖွဲ့အစည်းကိုအကုန်လုံးဝိုင်းဝန်းပေးလိုက်မယ်ဆိုလို့ရှိရင်တော့မျိုးဦးတော်လိုင်းရာရပ်ပိုင်းအတွင်းကိုပြက်ကျသွားနိုင်ပါတယ်အောင်မြင်သွားနိုင်ပါတယ်အဲ့တော့ကျွန်တော်ပြောပြချင်ပါတယ်အဲ့တော့ကျွန်တော်တို့အားလုံးကဒီကျွန်တော်တို့စစ်ဗျူဟာအသွင်အပြင်ပေါ့နော်အဲ့ဒီဘက်ကိုပဲကျွန်တော်တို့မြင်စေချင်ပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်နော်အဲ့တော့ကျွန်တော်တို့တွေကမပြော့စိတ်ကိုဟိုတာခဏတာတာယာမှုပျော်ရွှင်မှုနောက်ကိုမလိုက်ပါနဲ့ရန်သူဟာရန်သူပီတာပါတယ်သူတို့မှာဘလို့မာယာတွေရှိတယ်လဲအာသူတို့မှာဘလို့မျိုးအကွက်တွေရှိတယ်လဲဆိုတာကျွန်တော်တို့ရှည်တန်းစခန်းနေဒီကိုရောက်အောင်သွားကြည့်မှရန်သူရဲ့မာယာတွေကြောက်ကွင်းတွေထောင်ချောက်တွေကိုသိရတာဖြစ်ပါတယ်နောက်ပြီးမှကျွန်တော်တို့ပြည်သူဘတ်တော်သားစစ်တယ်မစစ်ဘူးဆိုတာလဲမြေပြင်အထိကိုစင်းကြီးမှပို့ပြီးသိတာဖြစ်ပါတယ်เนาะအဲ့တော့မြေပြင်အထိကိုစင်းမှာเนาะပြည်သူဘတ်တော်သားတွေဟာလားတကယ်ကျွန်တော်တို့မြေပြင်ကြီးဆင်းပါလို့ဒါကျွန်တော်ကဖိတ်ခေါ်ခြင်းတယ်မြေပြင်မှာအရန်အင်အားလိုတယ်နောက်ကျွန်တော်တို့တကယ်တိုက်နေတဲ့အဖွဲ့အစည်းတွေအသီးသီးတွေစီကိုပြည်သူဘက်တော်သားတွေအကုန်လုံးဆင်းစေခြင်းတယ်စတူရောက်မန်သမားတွေလည်းအကုန်လုံးဆင်းစေခြင်းတယ်အကုန်လုံးအလုတ်လုတ်စေခြင်းတယ်အကုန်လုံးလုတ်စေခြင်းတယ်အကုန်လုံးကအဲ့ဒါမျိုးတွေပေါ့နော်ကရင်ပြည်နယ်ကောဒီတဝဲကောဗိတ်တဝဲကောနောက်ဒီကျွန်တော်တို့ကရားပြည်နယ်မော်လမြိုင်ဟိုးဘက်ရေးတကြောပဲခူးနေပြည်တော်ဘက်တွေကောနောက်ပခုံးကူဘက်တွေနောက်မကွေးဘက်တွေအကုန်အားလုံးကကျွန်တော်တို့နေမြေတွေအကုန်လုံးစင်းစီခြင်းပါတယ်လို့ဒါကျွန်တော်အနေနဲ့ဒါမေတ္တာရက်ခံခြင်းပါတယ်ခင်ဗျာเนาะကဲကျွန်တော်တို့ခုဒီနေ့ဘာတွေထူးလဲဆိုတာလေးကိုကြည့်ပေးပါမယ်ကဲကျွန်တော်တို့အခုကျွန်တော်တို့ကြားသိရတဲ့သတင်းတစ်ခုကတော့စကားစဘက်ကစကားစဘက်ကအဲ့ဒါဟိုကလေဟိုဟိုကမိမယ်လို့ဟိုကပါလေပါလေပါလေ copyright ညင်းပိတ်ကပြတ်သွားတယ်အဲ့တော့ကျွန်တော်တို့အခုကျွန်တော်တို့နောက်သတင်းလေးတစ်ခုသိရတာတစ်ခုကအောင်စေရစစ်ကြောင်းဆိုတဲ့စစ်ခွေးကောင်တွေကို share plan နဲ့ကျုံခံရပါတယ်အဲ့တော့အခုအချိန်မှာကျွန်တော်တို့သိရတာတကူကတန်ချက်ကကားတွေခွေးပြီးဝက်ပြီးပြေးရပါတယ်เนาะအောင်စီရစစ်ချောင်းအောင်စီရစစ်ချောင်းလို့ဒါကျွန်တော်တို့သိရတယ်စကားစဘက်ကပေါ့เนาะအောင်စီရစစ်ချောင်းရှယ်ပလန်နဲ့အကျုံးခံရပါတယ်တန်ချက်ကကားကြီးတွေထားပြီးတော့မှခွေးပြီးဝက်ပြီးအနေနဲ့ထွက်ပြေးကြတယ်လို့ဒါကျွန်တော်တို့သိရပါတယ်ကဲဒီမှာအောင်စီရစစ်ချောင်းနဲ့ခွေးပြီးဝက်ပြီးပြေးရတယ်တို့ရဲ့စစ်ချောင်းနေဒီမှာကြည့်ကြည့်မိဘညီကိုမောင်တို့မှာနော်โอเค
เนาะอะแล้วอ้องเสียสิจองเนี่ยเนาะสากะซะเยสากะซะลุถ่าได้ตะจันมันตัดนี่มาปิดูลุลุลงว่าไม่ใช่บาบูดาสากะซะนี่ลุถ่าได้มันตัดบาเออไอ้เราตรุฤบะกะโหปิดูผ่องปิรมามันตัดนี่ปะวะเลยအဲ့တော့မန်တက်မှာတို့ပြည်သူလူလူမပါပါဘူးမရှိပါဘူးဒါစကားစမန်တက်ပါအဲ့တော့ရှေ့တန်းရောက်နေလို့မျိုးပြကိစ္စတွေကိုမသိဘူးလို့ထင်မနေနဲ့နော်မျိုးပြကိစ္စတွေလည်းအားလုံးကျွန်တော်တို့အချိန်နဲ့တပြေးညီပြောပေးသွားပါမယ်စက္ကန်းလဲကျွန်တော်တို့တိန်းနဲ့တိုက်ပွဲမှာလည်းပါဝင်ပေးမယ်နောက်ပြီးတော့မှကျွန်တော်တို့ဒီမျိုးပြအချိန်တွေကိုလည်းကျွန်တော်တို့အချိန်နဲ့တပြေးညီကျွန်တော်တို့စပီအောင်လုပ်ပေးသွားပါဖြစ်ပါတယ်ခင်ဗျနော်အဲ့တော့ဒိုင်းရိုက် live ကိုလာမှဖြစ်တော့တကြောင် page ကို follower sifas လောက်ထားကြပါနော်อ๋อโอเคท้ายก็တော့အခုကျွန်တော်တို့ချိန်ညာချက်တခုတော့ထုတ်ပြန်လိုက်ပါတယ်ท้ายကท้ายနိုင်ငံ၄ပိုင်းနဲ့တဲကိုထိပိုင်လာလို့ရှိရင်တော့5မိနစ်ကိုမစောင့်တော့ပါဘူးတဲ့အရင်တော့က5မိနစ်လောက်ကိုသူတို့စောင့်မယ်လို့ပြောတယ်အခုတော့ท้ายပိုင်နဲ့၄ပိုင်နဲ့တဲကိုအစကစဘက်ကလေရင်ကကျူးလာမယ်ဆိုလို့ရှိရင်တော့9မိနစ်မဆောက်ပါအောင်ချက်ချင်းကြိတ်မှာဖြစ်ပါတယ်တဲ့စကားစကားသူကကြိတ်ချင်နေတဲ့နေရာရွှေကုတ်ကိုဖြစ်တယ်သူနောက်ဆုံးသူအရန်ကြိတ်ချင်နေတာရွှေကုတ်ကိုအဲ့တော့ရွှေကုတ်ကိုဘက်မှာစကားစစစ်သားတွေကလည်းအစင်သင့် ready ပဲ we stand with ပဲအဲ့တော့ကျွန်တော်ပြောပြချင်တာတကူကအဲ့တော့မြေပြင်မှာရှိနေတဲ့ BGF တွေလည်းအမြန်စစ်ကူတိုက်ပေးကြပါနော်ကိုစစ်ကူတိုက်တဲ့အရာတွေကိုပြည်သူပတ်တော်သားတွေဘက်မှာပေါင်းပောင်းပေးတယ်ဆိုတဲ့အရာတွေအားလုံးကိုလည်းပုံမွေလင်းလင်းချပြပါเนาะဖုံးစရာမလိုဘူး၊ကွဲစရာမလိုဘူးပြည်သူဘက်တော်သားမှာပောင်းရင်ပောင်းတယ်ပေါ့အဲ့ဒါလေးတွေကျွန်တော်တို့တွေကဖုံးကွဲစရာမလိုဘူး၊ကွဲဝက်စရာမလိုဘူးเนาะအဲ့တစ်ချက်ကိုကျွန်တော်ပုံမွေလင်းလင်းလုပ်ပြီးတော့မှကျွန်တော်ပြောပြချင်တာတစ်ခုကဒီအမှတ်1တရားလေအမှတ်1တရားမှာအောက်မှာ BGF တွေချန်စီယူလာကတော့ကျွန်တော်တို့တွေ့ရပါတယ်ချန်စီယူကတယ်ဆိုတာအထက်ပေါ့ကျွန်တော်တို့ကပို့ပြီးတော့မှတွေ့ချင်တာကအဲ့ဒီဟိုအမတ်တက်တရားပါဗျာစကားဆိုင်ရဲ့ဝန်ထမ်းတွေအကုန်လုံးမရှိကျင်တော့ဘာဖြစ်လို့ကရင်ပြည်နယ်မှာဒီကောင်တွေတက်ကိုပညာတက်တဲ့ကောင်တွေအများကြီးရှိတယ်နော်အဲ့ဒါမှပြောနေတော်လိုင်းဘတ်တော်သူဘတ်တော်သားတွေထဲမှာ international band raining တွေကိုအများကြီးစီမံတက်တဲ့ကောင်တွေအများကြီးရှိတယ်နော်အဲ့တော့ပညာရှင်တွေအများကြီးရှိတယ်ဖြုတ်ချပလိုက်သွားအခုကမြောက်ရီမြောက်ရီနဲ့ပတ်သက်ပြီးတော့မှဒီစကားဆိုင်နဲ့ပတ်သက်တဲ့ကောင်တွေကနေရာယူထားတယ်ဆိုတော့လေမရှင်းမရှင်းဖြစ်နေတာပေါ့အဲ့တော့โยไอ้นีนาจีนနိုင်ငံထိုင်းကလည်းဝင်းရံပေးနေပြီဟုတ်တယ်မလားไอ้นีนาจีนနိုင်ငံမှာရှိနေတဲ့ထိုင်းနိုင်ငံကလည်းဝင်းရံပေးနေပြီဘတ်ပေါင်းဆောင်ကလည်းဝင်းရံပေးနေပြီဖြစ်တဲ့အတွက်အကြောင်းမလို့ကျွန်တော်တို့ဒီကိစ္စတွေအားလုံးအမြဲဆုံးရှင်းထုတ်နိုင်ဖို့အတွက်လိုအပ်ပါတယ်เนาะတော်လိုင်းဘတ်တော်သူဘတ်တော်သားတွေအင်အားတွေနဲ့ဒီဝိုင်းဝန်းပြီးတော့မှလှုပ်လိုက်မယ်ဆိုလို့ရှင်စက္ကစတွေဟာเนาะခွေးပြေးဝက်ပြေးပြေးရမှာဖြစ်တယ်ထိုင်းရဲ့ချန်စီယိုနာကိုကတ်လာရဲမာတော့မဟုတ်ဘူးအခုဒီထိုင်းချန်စီယိုနာကိုသူတို့ကတ်လာတယ်မလားဒါကျွန်တော်တို့ညာနေတဲ့အကွက်တွေရှိနေလို့ကျွန်တော်တို့အရန်ညာတဲ့အကွက်တွေရှိနေလို့ညာစရာဘာအကြောင်းမှမလို့ဘူးညာစရာဘာအကြောင်းမှမလို့အခုတို့ကထိုင်းချန်စီယိုနာကိုတို့ကတ်လာတယ်ဂရုချင်းနဲ့တူးတယ်စစ်ကောင်စီတွေဘက်ကပြီးတော့ပြန်လှည့်ပြီးတော့မှခံချဖို့အတွက်တို့လှုပ်တယ်အဲ့ဒါကအရန်မိုက်ရိုင်းသွားပြီ तू ကစကားစကား तू ကလိုအပ်ရင်ထိုင်းနိုင်ငံဝင်တော့မှ तू ကလူသားတိုင်းဖြစ်သုံးတာသူ့ရဲ့အနေထား तू ကလိုအပ်လာလို့ရှင်ထိုင်းနိုင်ငံကိုတော့မှ तू ကလူသားတိုင်းပြန်သုံးသေးတာအဲ့တော့ထိုင်းကလည်းပြောပြီးသွားပြီလိုအပ်လာလို့ရှင်ရယ်10မိနစ်တောင် तू မဆောင်တော့ဘူးစကားစားရဲ့လေတောင်းလိုင်းကိုကြိတ်မယ်လို့သူဘက်ကလည်းပြောတာရှိတယ်အဲ့တော့အပြောနဲ့လက်တွေ့ညီဖို့အတွက်ကျွန်တော်တို့အားလုံးကစောင့်ကြည့်နေပါတယ်စောင့်ကြည့်နေတဲ့လူတွေကရိုးရိုးစောင့်ကြည့်နေတာမဟုတ်တော့ပါဘူးစစ်ပွဲအတွဲအထိကိုဝင်နေပါပြီစစ်ပွဲအတွဲအထိကိုဝင်ရောက်လာပါပြီအဲ့တော့စစ်ပွဲအထိကိုဝင်ရောက်လာပြီးတော့မှစောင့်ကြည့်ကြပါပြီလို့အဲ့တော့သတင်းအတုအကြောင်းအမားတွေတော့ကျွန်တော်တို့ပြည်သူလူထုကိုခြားပြလို့တော့မရတော့ဘူးเนาะဝေးဝါဟိုဘယ်လိုပြောမလဲပြည်သူလူထုအုံစားစီမဲ့အာယုံနောက်စီမဲ့အရာမျိုးတွေတော့ခြားပြလို့တော့မရတော့ပါဘူးအဲ့တော့ဟိုယတိပြတ်ကျွန်တော်တို့ဒါဆိုရင်ဒါဒီရဆိုရင်ဒီရအဲ့လိုမျိုးခြားပြမှသာလေအဆင်ပြေမှာဖြစ်ပါတယ်အဲ့တော့ပြည်သူပြည်သားတွေအားလုံးဝင်ရံပေးပါအကူအညီပေးပါကရင်တိုင်းသားတွေတော်တော်လေးကိုယူရှင်းပါတယ်တကယ်ခြေထဲမှာတိုက်နေတဲ့ကရင်တိုင်းသားတွေအရင်ယူသားတာတော်တော်ယူသားတာเนาะတော်တော်ယူသားတာသူတို့ဓာတ်ပုံလည်းမရိုက်တတ်ဘူးဆယ်ဖီလည်းမဆွဲတတ်ဘူးအဲ့လိုမျိုးလေသူတို့အသက်ပြီးသွားတဲ့သူတွေအများကြီးတပုံကြီးပဲရှိတယ်အဲသူတို့ကျွန်တော်ကတော့သူတို့ဘက်မှာယက်တိမယ်ကျွန်တော်ပြောပြတာကျွန်တော်ကတော့တခြားလူနဲ့တူချင်မှတူမယ်ကျွန်တောကတကယ်ဟိုဟာတွေနာမည်ကြီးတွေနဲ့တိတ်ပြီးတော့မှကျွန်တော်နာမည်ကြီးတွေနဲ့ကျွန်တော်တိတ်ပြီးတော့မှဓာတ်ပုံတွဲရိုက်တဲ့အချင်းတွေတိတ်တော့မရှိဘူး
ကျွန်တော်ဒါမျိုးလေးကိုကျွန်တော်အရင်စိတ်ဝင်စားတယ်25နှစ်ရှိပြီစကားစားစကံသူတွားဖြိုးတယ်တဝက်ကြော်ကြော်ဒီသူဖြိုးနိုင်ခဲ့တယ်လက်တစ်ခုပေးဆက်သွားတယ် Facebook မှာလည်းသူပုံမတင်ဘူး TikTok မှာလည်းပုံမတင်ဘူးအေးအေးဆေးဆေးပဲသူ့ကိုကျွန်တော်လာတွေ့တယ်ပြပြအေးဆေးပဲလောက်ကိုမလောက်တာဒါဒီလိုမျိုးဒီတင်နေရတယ်မဟုတ်ဘူးအများကြီးရှိသေးတယ်ကျန်တဲ့နေရာတွေမှာအများကြီးရှိသေးတယ်အဲ့တော့မြေပြင်ကသူ့ရဲကောင်းတွေကိုကျွန်တော်တို့တွေဒီဆွဲထုတ်မယ်။နော်မြေပြင်ကသူ့ရဲကောင်းတွေအများကြီးအလုံးလုံးနေတဲ့လူတွေအများကြီးရှိတယ်။သူတို့ကိုကျွန်တော်တို့တွေဒီပြည်သူလူထုနဲ့အများကြီးမိတ်ဆက်ပေးမယ်။ပြည်သူလူထုကလည်းသူတို့ဝန်ရံပေးပါ။နော်ဒီမှာအခုစကားသားစကန်းကရင်ပြည်နယ်မှာအရင် main point ကြတဲ့အရာခန့်စီသူတို့ဇကန်းရိုက်တဲ့စကန်းကြီးပဲ။နော်ခန့်စီသူတို့ဇကန်းရိုက်တဲ့စကန်းဂျင်းထဲတဲ့စကန်းအဲ့ဒီစကန်းအောင်ဖြိုးပေးနေတာ။အဲ့ဒီစကန်းတရင်မေးမိန်ပြီးကြာနေတယ်ပျောက်နေတယ်အဲ့ဒီစကံတိုက်တဲ့တရင်ရဖုံးလွမ်းနေရောဖုံးလွမ်းနေရောဖုံးလွမ်းနေရောအဲ့တော့ကျွန်တော်တို့ဒီအခုဒါမိတ်ဆက်ပေးလိုက်ပြီဖြစ်တယ်။နော်မိဘညီကိုမောင်တို့မများအဲ့တော့ဒီစကံကိုကျွန်တော်တို့ဝိုင်းဝန်းပြီးတော့မှဖြိုပေးကြဖို့အတွက်ဝင်းရံပေးကြဖို့အတွက်တကြံမဖို့လာပေးကြပါနော်အဲ့တော့ကျွန်တော်တို့ဘတ်ဂျက်ပေါ့နော်တို့ကျွန်တော်လှူအောင်ဝိုင်းဝန်းပြီးတော့မှလှုပ်ပေးလိုက်ကြရအောင်အဲ့တော့တိန်းသုံးရဝင်းကျင်လောက်ကျွန်တော်တို့ချပေးလိုက်လို့ရှိရင်ဒီနေမှာရှိနေတဲ့စကားသားစကံတွေတောက်လျှောက်ကျွန်တော်တို့တောက်လျှောက်ရှင်းသွားမယ်လုပ်ပေးသွားမယ်တိုက်ရဲတဲ့သူတွေကရှိပေးနေပြီအသက်ပေးရတဲ့သူတွေကလည်းရှိပေးနေပြီကျွန်တော်တို့ဝင်းရံပေးဖို့အတွက်ပြည်သူလူထုရှိပါတယ်အဲ့တော့ပြည်သူလူထုအားလုံး page messenger မှာလာလူပေးပါတယောက်တသိန်းပေါ့နော်လာလူပေးပါ mention ခေါ်ပါတယ်ပြီးတော့တသိန်းမတက်နိုင်တဲ့သူတွေကလည်းတက်နိုင်တဲ့လောက်လာလူပေးကြပါလို့ကျွန်တော်အနေနဲ့ဒါ mention ခေါ်ပါတယ်ဟာ okay chicken jack ရခိုင်ပြည်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တိုက်ပွဲသတင်းလေးတွေကျွန်တော်တို့သိရတာလေးတွေကိုကျွန်တော်ပြောပြပါပါမယ်ဆက်လက်ပြီးတော့မှအဲ့တော့ကျွန်တော်တို့ဒီရခိုင်ပြည်နဲ့မောင်တော်မြို့မှာအကြမ်းမဲ့စစ်ကောင်စီရဲ့လက်ကျန်စခန်းတွေထဲမှာတစ်ခုဖြစ်တဲ့မောင်တော်ရဲ့ကျိန်ချောင်းရဲ့ viewer စခန်းကြီးကိုအရကတက်တော်ရခိုင်တက်တော်မှာ2024ခုနှစ်ဧပြီလ12ရက်နေ့မှာအပီးသက်အောင်မြင်စွာကျွန်တော်တို့သိမ်းယူနိုင်ခဲ့ပြီဖြစ်ပါတယ်ခင်ဗျာအရကစစ်တီတော်တွေကဆိုလို့ရှိရင်တော့ပျောက်မြောက်တဲ့စွမ်းဆောင်ရည်တွေရှိပါတယ်တိုက်ခိုက်ရည်တွေရှိပါတယ်တတိနဲ့အမိန်နာခံမှုနဲ့အခြေစက်တွေလည်းအင်မတန်ကောင်းတဲ့အပြင်အမိန်နာခံမှုလည်းအင်မတန်ကောင်းပါတယ်တာဝန်ယူမှုတာဝန်ခံမှုအသီးသီးရှိတဲ့အပြင်စစ်ရုံးချုပ်အနေနဲ့အလေးနဲ့အသိမှတ်ပြုပါတယ်ခင်ဗျအဲ့တော့စကန်သိန်းတက်ပွဲမှာပြည့်ဆက်စွန့်လွန်လိုက်ရတဲ့အရကစစ်တီတော်တွေကိုလည်းလင်းနေစွာဒီနေရာကနေပြီးတော့မှကျွန်တော်တို့ဂေါရပြုလိုက်ရပါတယ်နောက်ချိန်ချောင်းဖြူအကောင်ကနာခခခွန်ဖြစ်ပြီးတော့မှစစ်ကောင်စီတပ်ဖွဲ့ဝင်100ကျော်နေကြဆောင်တပ်ဖွဲ့ဝင်400ခန့်နဲ့အတူမိသားစုဝင်များ150ခန့်ရှိတဲ့စကန်တစ်ခုဖြစ်ပါတယ်။ viewer မူဒုဗိုလ်မူကြီးမင်းစုံနဲ့ဒုဗိုလ်မူကြီးရဲဒုရဲမူကြီးပေါ့နော်ဝင်းမြင့်အောင်တို့ဦးဆောင်ပြီးတော့မှမိမိတို့ရဲ့ထိုးစစ်အားအသေးအတန်ခုခံနေတဲ့ viewer စကန်ကြီးတစ်ခုလည်းဖြစ်တယ်လို့ဒါကျွန်တော်သိရပါတယ်ခင်ဗျ။အဲ့တော့ချိန်ချောင်း viewer ကစကန်သိန်းတိုက်ပွဲအတွင်းမှာရန်သူအလောင်းအမြောက်အများနဲ့စစ်သုံးပံတချို့နဲ့အတူမိသားစုဝင်တွေတချို့ဖမ်းဆီးရမိခဲ့ပါတယ်။ပြီးတော့လက်နက်ခဲယံနေလေတော်တော်များများတင်ဆက်ရမိခဲ့တဲ့စကံဖြစ်ပါတယ်။ရခိုင်ဒေသအတွင်းမှာတိုက်ပွဲများရှိပြီးတော့မှအံဘူးတိတောင်မောင်းတော်မြို့မှာလည်းအဓိကဖြစ်ပွားခဲ့တဲ့လို့သိရပါတယ်ခင်ဗျာ။နိုင်ဝက်ကြတိုက်ပွဲတွေကဖြစ်ပွားခဲ့ပါတယ်။အကြမ်းမဲ့စစ်ကောင်စီစစ်တပ်တွေအထူးကန်အကြဆုံးများဖြင့်နားဘက်ကဌာနချုပ်ရှိရန်အံသူပြန်လည်ဆုတ်ခွာခဲ့ပါတယ်။တိုက်ပွဲတွေမိမိတို့ဘက်မှလည်းတိကျတဲ့အရာရှိတဲ့သူတွေရှိခဲ့တယ်လို့သိရပါတယ်။အဲ့တော့မိဘညီကိုမောင်တော်များကျွန်တော်တို့တွေဒီတိုက်ပွဲကတကယ်ကျွန်တော်တို့အမှန်ကန်ချိန်ရင်နိုင်ဝက်ပဲ။အဲ့ဒီတပ်ကိုပို့ချိန်လို့ချင်းအဲ့ဒီတက်ကိုပို့စောနိုင်ပါတယ်เนาะအဲ့တော့ကျွန်တော်တို့တွေအားလုံးကဝင်းရံပေးဖို့အတွက်လိုအပ်တယ်လို့ကျွန်တော်တို့တွေဒီပံ့ပိုးပေးဖို့အတွက်လိုအပ်ပါတယ်လို့ဒါကျွန်တော်တို့ပြောပြချင်ပါတယ်เนาะအဲ့တော့ကျွန်တော်တို့မနှက်ဖြန်ကနေကျွန်တော်တို့စမယ်အားလုံးเนาะမိဘညီကိုမောင်နှမတွေဝင်းရံပေးပါကူညီပေးပါเนาะဝင်းရံပေးပါကူညီပေးပါလို့ကျွန်တော်တို့ဒါပြောပြချင်ပါတယ်အဲ့တော့အားလုံးဝင်းရံပေးပါကူညီပေးပါပံ့ပိုးပေးပါအဲ့တော့မြောက်ရီမျိုးရဲ့အနေအထားကတော့သက်ဆိုင်ရာတာဝန်ရှိလူကြီးမင်းတွေကသတင်းစာရှင်းလင်းပွဲလုပ်ပါလိမ့်မယ်။ပုံပြီးတွေ့ကျင်တာကတော့မြောက်ရီအမတ်နှစ်တံတားမှာ KNU ရဲ့ PC ရဲ့ DKBA ရဲ့ BGF ရဲ့အကောလုံးအဲ့ဒီနာမှာသတင်းစာရှင်းလင်းပွဲကိုတိုင်းသည့်ပြည်သည့်ကဘာသည့်လုပ်ပြတာကိုကျွန်တော်ပူကြိုက်ပါတယ်။ပြီးတော့နောက်တစ်ခုကစီရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းအသီးသီးရှိပါတယ်။ကရင်ပြည်နယ်မှာတိုက်ပွဲကိုတစ်ခုကိုဖော်တဲ့အခါမှာကျွန်တော်တို့အဖွဲ့တစ်ခုတည်းတိုက်တာမဟုတ်ပါဘူး။တော်လိုင်းမဟာမိတ်အသီးသီးတိုက်တာဖြစ်ပါတယ်။အဲ့တော့တော်လိုင်းမဟာမိတ်အသီးသီးတိုက်တာဖြစ်တဲ့အတွက်ကြောင့်တော်လိုင်းမဟာမိတ်အသီးသီးရဲ့အလံကိုကျွန်တော်တို့မြောက်ရီအမတ်တက်တံတားထိတ်မှာ
ကျွန်တော်တို့အဲအဲ့လိုလွှင့်ထူတဲ့အရာကြီးကိုမြင်ချင်ပါတယ်ပြီးတော့ကောက်သူလေးဖဲရဲအလိုင်းကြီးပေါ့နော်အဲ့ဒါကြီးကိုလည်းအွန်လိုင်းတလူလူကြီးနဲ့လွှင့်တဲ့အရာသားကြီးကဘလောက်ကောင်းမလဲအဲ့လိုမျိုးအရာကြီးကိုကျွန်တော်တို့ကတွေးချင်ပါတယ်လို့နော်အဲ့လိုမျိုးအနေအထားမျိုးတီးကိုချပြပေးပါအဲ့ဒါပို့ပြီးတော့မှအသက်ဝင်စေပါတယ်အဲ့ဒါပို့ပြီးတော့မှကျွန်တော်တို့ဟိုဘလိုလဲမူတီပြည့်စေတာပေါ့နော်ကလေးတွေဘာဖြစ်လို့လဲကလေးတွေကအချိန်မှတိုက်တဲ့ရှင်ထဲမှာတိုက်တဲ့ကလေးတွေကအသက်တွေပေးလိုက်ရတာလင်းလိုင်းအသက်ပေးလိုက်ရတယ်လင်းလိုင်းလက်ပေးလိုက်ရတယ်လင်းလာလို့ရှင်အာဘဝတွေပေးပြီးတိုက်ပေးလိုက်ရတဲ့ကလေးတွေကအများကြီးပဲအဲ့လိုရင်းပြီးတော့တိုက်ပေးလိုက်ရတဲ့ကလေးတွေကနေတာမဟုတ်ဘူးအဲ့တော့ကလေးတွေအားတော်မှာအသက်ပေးပြီးတိုက်ပြီးခဲ့တာလူကြီးတွေကပြက်ပြက်သားသားနဲ့ကျွန်တော်တို့ရာချပြပေးဖို့အတွက်လိုအပ်ပါတယ်ရွှေကုတ်ကိုလည်းမနှမျောပါနဲ့ရွှေကုတ်ကိုလည်းကောင်းတဲ့အရာတွေပြန်ရလာမှာပါနော်စကားဆောင်အမြင့်ဖြတ်တဲ့အခါမှာပြက်စီဖို့အတွက်ကိုသာလှုပ်ချလိုက်ပါ။နော်ပြည်သူလူထုပေါ်မှာကရင်ပြည်နယ်ပေါ်မှာတော်လိုင်းဘတ်တော်သူဘတ်တော်သားတွေအပေါ်မှာကျွန်တော်တို့အာယုံထဲပေးလိုက်မယ်ဆိုလို့ရှိရင်ဒီတက်မကနိုင်ငံတကာ environments နေရကရင်ပြည်နယ်ကြီးတွေမှာအများကြီးဝင်လာအောင်မှာအခုကျွန်တော်တို့အခုတွေ့နေရတဲ့အရာတွေပေါ်မှာမမတ်မောလိုက်ပါနဲ့။အခုကအညီအစုံမခံခြင်းနဲ့အတွက်ကြောင့်ရွှေကုတ်ကိုအရန်နှမျောနေတယ်လို့ပဲဒါကျွန်တော်တို့တွေ့နေရတယ်ပေါ့နော်။မနှမျောနဲ့နိုင်ငံတကာ environment ဝင်လာရွှေကုတ်ကိုတက်ကောင်းတဲ့အရာကြီးတွေထပ်လာအောင်မှာဖြစ်ပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်အဲ့တော့နိုင်ငံတကာ environment ကိုဒါကျွန်တော်ကြည်ပါเนาะအဲ့တော့လူငယ်တွေရဲ့အနာဂတ်တွေကိုကြည်ပေးပါစကားစနဲ့အယောအဆလှုပ်ထားတဲ့ကိစ္စတွေကိုအမြင့်ဖြတ်လိုက်ပါတချို့စစ်ပွဲတွေကမပွင့်မလင်းဖြစ်တာစကားစနဲ့အယောအဆလှုပ်ထားလို့ဖြစ်ပါတယ်စကားစနဲ့အပီးယူလှုပ်ထားလို့ဖြစ်ပါတယ်အဲ့လိုမျိုးကလေးတွေကအရှိမအတိုက်တယ်နောက်ကွယ်ကနေစကားစနဲ့အယောအဆလှုပ်ထားတဲ့ကိစ္စတွေရှိတဲ့အတွက်ကြောင့်ကလေးတွေကအသက်သာပေးသွားလိုက်ရတယ်ဟိုဘဝတွေကမလှအောင်ဖြစ်သွားတာပေါ့နော်ပြီးတော့တော်လိုင်းသတင်းတွေကကြက်ပြောင်ငက်ပြောင်ဖြစ်လာတယ်အဲ့ဒါမျိုးအဲ့တော့ကျွန်တော်ကတော့ပြောပြချင်ပါတယ်နော်အဲ့တော့နာမည်ကြီးတဲ့နောက်တွေကိုမလိုက်ပါနဲ့တော်လိုင်းကြီးကိုလှုပ်တင်လှုပ်တိုက်တဲ့အရာတွေကိုကျွန်တော်လှုပ်ပေးဖို့အတွက်လိုအပ်ပါတယ်ကင်းပြည်နယ်မှာကျွန်တော်တို့ကင်းပြည်နယ်ဖက်ဒရယ်ပြည်တော်စုပေါ်ပေါက်ရေးအတွက်ကျွန်တော်တို့လှုပ်တာလူတွေနောက်ကိုကျွန်တော်လိုက်ဖို့မဟုတ်ဘူးပုဂ္ဂိုလ်နောက်တွေကိုကျွန်တော်လိုက်ဖို့မဟုတ်ဘူးတော်လိုင်းဘတ်တော်သူဘတ်တော်သားတွေကင်းပြည်နယ်မှာကျွန်တော်ရောက်လာတယ်ပါတီကလည်းကျွန်တော်တို့ဘတ်တော်သူဘတ်တော်သားတွေကိုနေရာပေးတယ်အဲ့တော့အသီးပွင့်ထွက်လာတဲ့ဒီကိုကျွန်တော်တို့တွေကတွန်းပို့ပေးသွားဖို့အတွက်ကျွန်တော်တို့အားလုံးမှာတာဝန်ရှိပါတယ်သက်ဆိုင်ရာအဖွဲ့အစည်းအသီးသီးကလည်းဝန်းရင်ပေးစီချင်ပါတယ်အဲ့တော့လှုပ်ရှားရှိတာကိုပြက်ပြက်သားသားလှုပ်စီချင်ပါတယ်ပြောရှားရှိတာတွေကိုပြက်ပြက်သားသားနဲ့စကန်သိမ့်ရှားရှိတဲ့ဟာတွေကိုပြက်ပြက်သားသားသိမ့်ပြီးတော့မှလက်နဲ့ရတာတွေကိုလည်းဒါကျွန်တော်တရားဝင်ရှင်းလင်းပြသပြီးတော့မှဘယ်လိုမျိုးပြန်လည်ပြီးတော့မှစီမံနဲ့ခန့်ခွဲတယ်ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်ပြောပြပေးစီချင်ပါတယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဟိုကျွန်တော်တို့ပြည်သူလူထုကိုကျွန်တော်တို့အများကြီးမန်းရှင်းကော့ပြီးတော့တိုက်ခဲ့တာဖြစ်တယ်လေနော်ကျွန်တော်တို့ပြည်သူလူထုကိုအများကြီးမန်းရှင်းကော့ပြီးတိုက်ခဲ့တာဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုပေါ်မှာကျွန်တော်ပုံမှန်လေးလေးနဲ့အကောလုံးပြောပြစေချင်ပါတယ်နော်အဲ့ဒီအပိုင်းနေကျွန်တော်လှုပ်စေချင်ပါတယ်အဲ့ဒါအကြောင်းမလို့ပါနောက်ပြတ်မှာစကားစဘက်ကစစ်သုံးပန်းကိုကျွန်တော်တို့တွေဒီဖမ်းမိတယ်အဲ့ဒီစစ်သုံးပန်းကိုဖမ်းမိတဲ့အခါမှာဖုန်းတွေအကောလုံးသိမ်းရမယ်ပြီးတော့သူတို့စစ်ခုံရုံးအတွက်ကိုကျွန်တော်တို့ရာစစ်ချက်တွေယူရမှာဖြစ်ပါတယ်နိုင်ငံတကာဒီကျွန်တော်တို့ဥပဒေပညာရှင်တွေခေါ်ပြီးတော့มาကျွန်တော်တို့ရဲ့စစ်ချက်တွေသူတို့ကိုယူရမှာပြောတာဥပဒေတော်မှာရိုးဥပဒေမဟုတ်ပါဘူးစစ်ရေးနဲ့ပတ်သက်တဲ့ဥပဒေပဲပေါ့နော်အဲ့ဒါအဲ့ဥပဒေပညာရှင်တွေကိုခေါ်ပြီးတော့มาကျွန်တော်မှတ်တမ်းတွေယူရမှာဖြစ်ပါတယ်အဲ့ဒါတွေကိုမှတ်တမ်းတွေမယူဘဲနဲ့ကျွန်တော်စကားဆိုင်ရဲ့လက်ထက်ကိုလွဲကူစွာကျွန်တော်တို့အပ်မယ်ဆိုလို့ရှိရင်တိုက်ထားတဲ့စစ်ပွဲကတဲတဲ့ရင်သွုံပုံစံမျိုးဖြစ်စေတဲ့အတွက်ကြောင့်ပော့ပော့တီတီတော့မလုံးစေချင်ပါဘူးလို့ဒါကျွန်တော်ပြောပြချင်ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့တော်လိုင်းဘတ်တော်သူဘတ်တော်သားတွေအဖွဲ့တွေအများကြီးအသက်တွေပေးထားတယ်အချိန်တွေပေးထားတယ်ငွေအင်အားတွေပေးထားပါတယ်ဘာပေါင်းဆိုကျွန်တော်တို့ရာရင်းနှီးစိုက်ထုတ်မှုတွေအကုန်လုံးစိုက်ထုတ်ထားတာဖြစ်တဲ့အတွက်ကြောင့်အရာရာကိုကျွန်တော်တို့ရာပွင့်လင်းမြင်သာမှုရှိစွာနဲ့ချပြပေးစီခြင်းပါတယ်နော်အရာရာပွင့်လင်းမြင်သာမှုရှိစွာနဲ့ချပြပေးစီခြင်းပါတယ်လို့နော်ပြီးတော့ကျွန်တော်တို့တွေဒီအွန်လိုင်းပေါ်မှာကျွန်တော်တို့တွေရာပွင့်ပွင့်လင်းလင်းနဲ့အကုန်လုံးကျွန်တော်တို့အလုပ်လုပ်ဖို့အတွက်ကျွန်တော်တို့တွေဒီအချိန်တစ်ခုကိုကျွန်တော်တို့ယူစေခြင်းပါတယ်လို့ဒါကျွန်တော်ပြောပြခြင်းပါတယ်နော်โอเคအဲ့တော့မိဘညီကိုမောင်နှမတွေအားလုံးကျွန်တော်တို့အတူတူကတိုက်ပွဲတိုက်ကြမယ်တစ်ချက်မှာဘာလုပ်မှလဲတစ်ချက်မှာစေကိုစကန်တိုင်းမှာဖြစ်ပါတယ်နော်အားလုံးအတူတူကပါဝင်ကြပါအားလုံးအတူတူကပါဝင်ကြပါအားလုံးကင်းတီနေကြီးအမြန်ဆုံးလုံးမြောက်နေပြီဖြစ်ရင်ကျွန်တော်တို့တွေဒီရှေ့မှာကျွန်တော်တို့မကူတိုင်းကူရအောင်မယ်မွန်ပြည်နယ်ကူရအောင်မယ်မြန်မြန်ကျွန်တော်တို့လှုပ်ဝင်းရံပေးကြပါနော်အဲ့ဒါလေးတွေကျွန်တော်တို့ဝင်းရံပေးကြပါ၊ကူညီပေးကြပါ၊ဖြည့်ဆည်းပေးကြပါ၊ပါဏီမီဖြည့်ပေးကြပါ။ကင်းပြည်နယ်မှာကျွန်တော်တို့အမြန်ဆုံးအပြတ်ဖြတ်နိုင်ပြီ။ကျွန်တော်တို့တနင်္လာနေ့တိုင်းနေ့လည်းကူစရာတွေအများကြီးရှိတယ်။နောက်ပြီးတော့မှမွန်ပြည်နယ်ကိုလည်းကူစရာတွေအများကြီးရှိတယ်။ပဲခူးတိုင်းကိုလည်းကူစရာတွေအများကြီးရှိတယ်။
အဲ့ဒီအရာတွေကိုအမြဲဆုံးလက်ဆက်ဖြတ်သွားတော့မှာဖြစ်ပါတယ်အဲ့အတွက်ကြောင့်တတိရှိရှိနဲ့ like ခဲ့ကြပါကျွန်တော်လည်းတတိရှိရှိနဲ့အလုပ်တွေလုပ်ကြတော့မှာဖြစ်ပါတယ်เนาะပြက်ပြက်တတနဲ့ကျွန်တော်ကင်တွေရတော့မှာဖြစ်ပါတယ်ပြည်သူများဝင်းရပေးပါကူညီပေးပါပြည်တွင်းပြည်ပါညီကိုမောင်တို့မှလည်းထိုင်ရောက်ရှင်မြမာလည်းအားလုံးဖိတ်ခေါ်ပါတယ်လို့ဒါကျွန်တော်ပြောချင်ပါတယ်ကဲညီမပြည်သူပြည်သားများစိတ်ရကြမှာချင်းကိုယ့်ရဲ့ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေเนาะအဲ့တော့ဒီနေ့ညမှာကတော့ကျွန်တော်တို့ရန်သူစခန်းအောင်ကြောက်ကြည့်နေတယ်ကြည့်နေတယ်ပြင်းမယ်ပြည်သူများအမြဲဆုံးလာထက်ပေးပါเนาะတယောက်သသိမ်းပေါ့เนาะတယောက်သသိမ်းကူညီပေးပါကျွန်တော်တို့ပြင်းပါမယ်เนาะအဓိကလိုအပ်ချက်တွေလည်းကျွန်တော်တို့ဒါမေးပြီးသွားပါပြီအဲ့တော့ကျွန်တော်ပူပေါင်းမဲ့အဖွဲ့တွေလည်းဆက်သွယ်လို့ရပါတယ်เนาะကင်ပြီးနဲ့အတွင်းမှာပူပေါင်းမဲ့အဖွဲ့တွေကျွန်တော်တို့ကတော့ drone ခွဲဖြစ်ပါတယ်ကျွန်တော်တို့လာပူပေါင်းချင်ပါတယ်ဆိုတော့လာပါဆက်သွယ်ပါကျွန်တော်တို့ဒီမှာအကောလုံးကျွန်တော်တို့တန်ရင်မှုတွေနဲ့ကျွန်တော်တို့ရအကောလုံးအခြေဆက်လုပ်ပြီးတော့မှအကောလုံးတို့ဟိုကလောက်ပါမယ်အဲ့တော့ကျွန်တော်တို့ကတော့ drone ဖွဲ့ဖြစ်ပါတယ်ကျွန်တော်တို့ဒီစကန်သိမ့်တိုက်ပွဲမှာလာရောက်ပြီးတော့မှပူပေါင်းခြင်းပါတယ်ကျွန်တော်တို့လာပြီးတော့မှကျွန်တော်လုံုံရင်းနဲ့လာကြူပါမယ်နော်ဘယ်ထိလာကြူပေးရမလဲ drone ဖွဲ့တွေဟလာလာကြူပါမယ်နော်လာကြူပါမယ်ဆက်သွဲပါကျွန်တော်တို့ကတော့ဘာအဖွဲ့ပါဘယ်အဖွဲ့ပါကျွန်တော်တို့ဒီစကန်သိမ့်မှာလာပြီးပူပေါင်းပေးပါမယ်လာခဲ့ပါအကောလုံးကျွန်တော်တို့ကြူပေးပါမယ်အကောလုံးနော်အားလုံးပြီးတော့ကျွန်တော်ပြည်သူပြည်သားတွေအားလုံးကလည်းထမင်းကြွေးပါမယ်တော့ထမင်းကြွေးပါမယ်ရှင်းရှင်းပဲလေတော့ထမင်းကြွေးပါမယ်ကျွန်တော်က drone အဖွဲ့ပါဘယ်အဖွဲ့ရပါလာပါ join ပါတယ်ဝယ်ခန်းပါအကုန်လုံးကြိုးစားပါတယ်တော့အားလုံးအတူတူကဘယ်ရမစို့ဟုတ်လဲမလားဒီ second တစ်ခုကိုတိမ့်တဲ့အခါမှာဒါကျွန်တော်တို့အားလုံးမဟာမိတ်အားလုံးကိုကြိုးစားပါတယ်တော့ဘတ်တော့ online ဘတ်တော့သူဘတ်တော့ဒါအားလုံးကြိုးစားပါတယ်အာနာရှင်ချိန်မုံရဲ့အဖွဲ့သူအဖွဲ့သားတွေအားလုံးကိုကြိုးစားပါတယ်အေးဒီထဲမှာ live တဲ့မှာဟိုဝက်ကီပေါ့အတန်ဝင်မယ်နော်โอเคအဲ့တော့ကျွန်တော်တို့ကတော့ဒါဝက်ခန်းကြိုးဆိုတယ်နော်အဲ့တော့ကျွန်တော်တို့ကတော့ဒီမှာရှိနေတဲ့အဖွဲ့တွေနဲ့လည်းကြိတ်သွားမှာဖြစ်ပါတယ်အဲ့တော့ drone အဖွဲ့ကိုကြိုးဆိုတယ်နော်ကျွန်တော်တို့ဒီကျွန်တော်တို့တခြားအဖွဲ့တွေကိုလည်းဒါကျွန်တော်တို့တောက်လျှောက်ကြိုးဆိုတယ်လာခဲ့ပါဝက်ခန်းမယ်တငယ်ချင်းကြီးဝက်ခန်းမယ်ဟုတ်ပြီလားအဲ့တော့ရေးလဲကြိတ်ကြမယ်ရေးလဲစော်ကြမယ်အောင်ပွဲတွေခံကြမယ်ပြီးရင်နောက်တဲ့စကန်တွေထပ်သိမ်းကြမယ်မိတ်ဆွေများအားလုံးဝက်ခန်းကြိုးဆိုတယ်နော်အဲ့တော့ထမင်းလည်းကောင်းကောင်းကျွေးပါမယ်เนาะဒံရရလို့ရှိရင်လည်းစီကောင်းကောင်းကုပေးပါမယ်เนาะအားလုံးကျွန်တော်ပြည်သူဘက်တော်သားတွေအားလုံးအတူတူကเนาะဝင်းရံပေးကြမယ်လို့ဒါကျွန်တော်တို့ဖိတ်ခေါ်ပါတယ်အားလုံးเนาะပြည်ပြည်နယ်ကြီးအတွက်ကိုကျွန်တော်တို့အားလုံးဘင်းကြစုစော်ကြစုဖိတ်ခေါ်ပါတယ်အားလုံး 2.5 တောင်ရှိသေးတယ်ကဲကရင်လို့ခေါ်လိုက်ပါအောင်လာခဲ့တိုက်ပွဲတိုက်မယ်လို့အဲအဲဒီမှာဒီမှာစစ်ခွေးစကားကိုသွားရှင်းခဲ့တဲ့အကိုအင်းပြောလက်ကလေးနဲ့နှုတ်ပြီးတိုက်ပဲခေါ်ပေးလိုက်ဒါကဲငါတော်မဒီမှာတိုက်နေတာဒါကဲလို့ဒါကဲဟဲခေါ်မောမင်းမစားဒူတာနေဟဲခေါ်မောလေယူအဲဘလို့လဲဟဲခေါ်ဒီတတိတော့ဟဲခေါ်မောဟဲဒူတာဒီခေါ်လိုက်ရမောညီမလူကြတော့လာခဲ့အတူတူစစ်တိုက်ကြအောင်လာခဲ့ပါတဲ့အတူတူစစ်တိုက်ကြမယ်တဲ့ကဲโอเคเนาะလာခဲ့ပါအတူတူစစ်တိုက်ကြမယ်အတူတူကျွန်တော်တို့တိုက်ပွဲဝင်ကြမယ်အတူတူကျွန်တော်တို့ဘေးဆက်ကြမယ်เนาะအတူတူကျွန်တော်တို့အောင်ပွဲခံကြမယ်เนาะအဲ့တော့အော်ကျွန်တော်တို့ပြီးလို့ရှိရင်စကန်းနဲ့တင်ပြီးလို့ရှိရင်အတူတူတကွာတချင်းဆိုကြမယ်ဟလားဒီတန်လွင်မြေကန်းတွေမှာစောင့်နေပါအဲအဲ့လိုတချင်းလေးတွေအတူတူဆိုကြမယ်ဟလားအဲဒီတန်လွင်မြေကန်းတွေမှာစောင့်နေပါအဲကြော့ရဲ့နံဖောပါတွေပါတချင်းတွေအတူဆိုကြမယ်ပြီးရင်ကင်းရင်ဒုံရင်တချင်းလေးတွေအတူဆိုကြမယ်ကင်းရင်ဒုံရင်အကတွေနဲ့ကျွန်တော်တို့အတူတူကအောင်ပွဲခံကြမယ်နော်တိုင်းသူတိုင်းသားတွေရဲ့ရိုးရအကတွေအကပေါင်းစုံနဲ့ကျွန်တော်တို့လည်းအတူတူကအောင်ပွဲခံကြမယ်လို့နော်အားလုံးနော်အဲ့လိုမျိုးအဲ့တော့ online ဘတ်တော်သူဘတ်တော်သားတွေအားလုံးကိုလည်းဖိတ်ခေါ်ပါတယ်လို့ပြောရင်းနဲ့အတူဒီနေ့ live ကိုဒီမှာကျွန်တော်ရန်နာခွင့်ပြုပါခင်ဗျအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နော်မင်္ဂလာပါအဲ့တော့ဟိုအဲမြေမာဗုဒ္ဓဘာသာညီကိုမောင်တို့များအားလုံးဒီနှစ်ဦးအခါတကြံမှာစိတ်ရဲ့ကြမ်းမာခြင်းကိုယ့်ရဲ့ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေအာနာရှင်ဘေးဒဏ်အမျိုးမျိုးကနေကင်းလို့ကြပါစေနောက်ခရိယညီကိုမောင်တို့တွေရှိလို့ရှိရင်လည်းဘုရားသခင်ကောင်းကြီးပေးပါစေအဲနောက်ပြီးတော့မှကျွန်တော်တို့ဒီမွတ်စလင်မူစလင်အတိုင်းဝိုင်းညီကိုမောင်တို့မတွေရှိတယ်ဆိုလို့ရှိရင်လည်းเนาะအားလုံးစိတ်ရကြမ်းမာခြင်းကိုယ်ရဲ့ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေအားလုံးเนาะ
အဲ့တော့ဘာသာအတီးတီးလူမျိုးအတီးတီးအားလုံးမခွဲခြားပါဘူးလို့အားလုံးဖိတ်ခေါ်ပါရယ်နော်ဂျေဇုအများကြီးတင်ပါတယ်လို့ပြောရင်းနဲ့တူကျွန်တော်ဒီ live ကိုဒီနေ့ညမှာအဲရှင်းသားပါတယ်ခင်ဗျာနော်โอเคအဆင်ပြေညပိုင်းပြန်ဆုံမယ်နော်ဂျေဇုတင်ပါတယ်ဘယ်လိုလဲမာ